Rawe udara ceri wicu cara ni semua. Rizaina mida ruban. Rizaina mida ruban. Roga nila pabengura. Roga nila pabengura. Rizendi budi tandeho. Rizendi budi tandeho. Parananda hiziwida. Parizena mida ruba. Parizena mida ruba. Roga nilamba bengura. Roga nilamba bengura. Parizendi budi tandeho. Parizendi budi tandeho. Parananda hiziwida. Parananda hiziwida. So do you. Parizena mida ruba. Roga nilamba bengura. Oh, did I tell you that? Big one, Majo. Big one, Majo. John, you be away. That's a bad thing. I leave you for it. You know, Yat had a UDI in your bad baby day. UDI, huh? Blue the washing is around. That's a bad for it. Yudiana Bagalo, Madame Yalanania, who would have the Yudia you, Lakan Yashita, Lakan Yashita, the Ayabu Kongo, Yudia in the Bagalo, and the Ayabu at a Kongo, a Kongo Queen, who yada the Yudia you, the Grand Don Chambers, eh, and a Diana Queen, yeah, a dear one. We are my life, I am in Luna. Imagine me, you are Kalivariza. ဒီတလမ်းများလောက်တော့ဒီခန္ဓာကိုယ်မှာပဲကွာဘာလို့လဲတရားရှာဦးကတော့အဝေးသွားတရားစကားရေချာမေတ္တာမှာပုံစံပြောတယ်ပြိဇိဏမိတ္တာအိမံဓမ္မဒေသနာတတ္တဇေတဝေနေဝိဟာရံတော့ဥတ္တရာထေရိနာမဘေကုဏေအာရဘတိတိထေရိကိတဝိတ္တဝိနာဝန္တတတိကဒဝိတာ20တတိကတတတရားဆိုတော့အနှစ်ညာအသက်က100လောက်ဖြစ်တာအသက်120 200မဟုတ်120နော်120ဆိုတော်တော်ကိုဝိတာဝန္တတတိက120အသက်က120ရှိပြီ120ရှိပြီဆိုတော့တကယ်ကိုအုံမင်းရင်ရောနေပြီပေါ့ဒီပိကုဏီမာကြီးကတိတိမာကြီးသန္တိယပိဏယစရိတ်တဝါတဲ့လတ္တပိဏပါဏအန္တရဝိထိယဧကံဘိကုံဒိတ်တဝါပိဏပါတိနာအဘုဇ္ဇတောတတ္တအပရိကိတောကန္တတ္တသဗ္ဗံတတ္တဝါနိဟရာနိရာဟာရအဟောတိတဲ့နော်အဲ့ဒီလိုအသက်120ရှိနေတဲ့ဒီတိတိမာကြီးတိတိမာကြီးကသူလည်းပဲအဲ့အသက်သာ120ရှိတာစွန့်တော့ကလှည့်နေပြီဟင်စွန့်စားနေတာလည်းလည်းပြီးစဉ်းစားရတယ်ဆိုတာဆုံးခံစားရတယ်ပေါ့နော်ဆုံးခံစားရတယ်အဲ့တော့ဒီခေတ်ဟိုရဟန်းတော်တွေဒီသီရိပိုင်းနဲ့ဆိုင်အမြဲတမ်းတော့ပြောတော့ဆုံးမခံဒီမှာဆုံးခံရတာအဆုံးခံပြီးတော့လတ္တပိဏပါတာအန္တရဝိထိယအသူရလာတဲ့ဆုံးလေးနဲ့ပေါ့လေဆုံးခံပြန်လာမှာအဲ့မလမ်းမှာရဟန်းတော်ကိုတွားတွေ့တော့အဲ့ဒီရဟန်းကိုသူကဆုံးယူဖို့အတွက်ဟိုပေါ့လေပန်းကြတယ်ပေါ့နော်ဒီလိုဆုံးလူခံမှာဆိုတဲ့အခါကျတော့ရဟန်းလည်းပဲမပင်နေဘူးမမေမြင့်တော့သူပါလာတဲ့ဆုံးလေးကိုအကုန်လူလိုက်တာတပ်ပန်တတ်တော်နိဒာဟာရာဟောဒီအဲ့တော့သူ့မှာစသည်ဟာမရှိတော့ဘူးဒါတည့်ရကုန်ပါဒုတိယနေလည်းပဲဒီလိုပဲတတိယနေလည်းဒီလိုပဲအဲ့တော့၃ရက်လောက်ကြာတော့အသက်ကလည်း120 ၃ရက်လောက်ကလည်းပဲအစာအာဟာရမစားလိုက်ဘူးဆိုတော့အင်းအားရှင်မဏမချိနေသွားပြီသရုတ်တဓိဝတိပဏာနိပိဏာယစရဏိဧကတမိအဲ့တော့စရုပ်ဒနေကျင်လည်းပဲအဲ့လိုပဲဆုံးသွားပြီးလက်လေတာလက်လေတဲ့ကမှလမ်းချင်းလေးညာကြတော့ကျင်းတဲ့နေရာမှာကျင်းမြောင်းတဲ့နေရာတစ်ခုမှာတော့မြတ်စွာဘုရားကိုသွားတွေ့လိုက်တာတွေ့လိုက်တော့သတ္ထာရဏဒိဋ္ဌောပဋိက္ကမန္တိဩလံဗန္နအတ္တနောစိဝရကန္နအတ္တမိတ်တော
မြတ်စွာဘုရားကိုတွေ့တော့အယူသေးပြတဲ့အနေနဲ့နောက်ကိုဆုတ်လိုက်တဲ့အချိန်သူ့ရဲ့ယုံတဲ့သင်္ကန်းဆုံးကအောက်ကိုကျနေတာအဲနောက်ကိုဆုတ်လိုက်တဲ့အချိန်ကအဲ့သင်္ကန်းဆုံးကိုတက်နေပြီတော့ဟဲ့လဲလာစီဝရကလည်းအဂမိတ်တဝါတဲ့တန်တာတော်အသက်ကွန်ဒီပရိဝတ်တိတ်တဝါတတိဆိုပြီးတော့လဲကြသွားတာတတ္ထာတတ္တသန္တိကံကံတဝါမြတ်စွာဘုရားအဲ့ဒီအချိန်မှရှိကိုသွားပြီးတော့ပတိနီတဲ့နော်ပရိစိန်တော်ဒီအတ္တဘောနတ်စိရတေဝဘိသတိဘုဒ္ဓဝါဣမံကာနမတဲ့နော်သိရဲ့ဒီခန္ဓာကိုယ်အတ္တဘောကြီးရအင်မတန်မှကိုအုံမင်းရင်းပါလာပြီပေါ့နော်အဲ့တော့မကြခင်သိရဲ့ဒီခန္ဓာကိုယ်ကြီးရပျက်စီးတော့မယ်မှတော့ဟိုဒေသနိမိလို့ပြောတာပေါ့နော်ဟိုအသက်ကြီးဝင်ပုံမှန်နိမိပေါ့ဘာလို့အင်မတန်မှကိုအသက်ကလက်တရ20အင်မတန်မှကိုအုံမင်းရင်းရနေပြီတော်တော့အုံမင်းရောင်နေတဲ့ကြားထဲမှာ3ရက်လောက်ကလည်းပဲစာရည်သာမစားတော့အင်မတန်မှအင်းအားလည်းချိနေတယ်ဆိုတော့အဲ့တော့ဒီသူ့ဘက်အချင်းကအများကြီးကြံတော့ဒီအသက်ရှင်မှာလေအဲ့တော့အဲ့ဒီအချိန်မှာသူလည်းတရားလည်းနေရာပြီးမြတ်စွာဘုရားအဲ့ဒီခြေဒီမကြီးကိုပါဟောလိုက်တော့ပရိဇိဏမိလံရူပံရောဂနီလံပပိန်ကုဒံဘိသတိပုတိတန်ဒီဟောမရမမရဏန္တဟိဇီဝိတံနဲ့နော်မြတ်စွာဘုရားဒီဂါထာလေးကိုသူကဟောလိုက်တာအကိနိနမတေတိဟိဣဒံရူပံအင်ကုန်တိပရိစေနံကြီးရင်ချင်းဖြင့်ဥမင်းလာပြီတဲ့နော်ရောဂနှိမ်လံအလုံးစုံသောအနာတို့ဤနေရာလည်းဖြစ်၏အဲ့တော့ဦးဇင်းတို့ဒီအောင်ကြီးချင်းအပြင်ဦးဇင်းတို့ရထားတဲ့ခန္ဓာကိုယ်ကဘာရတာယောဂါကြီးရထားတာယောဂါကြီးရဲ့မိယာတိယာနေရာကြီးနော်ယောဂါဖြစ်တဲ့သူဒီခန္ဓာကိုယ်ဖြစ်တာလေခန္ဓာကိုယ်အပ္ပမှာတော့ဖြစ်တာလေနော်မဟုတ်ဘူးကိုယ့်ရဲ့ခန္ဓာကိုယ်ကြီးမှာပဲဒီယောဂါကြီးဖြစ်တာအဲ့တော့ယောဂါဖြစ်ရာဌာနကြီးလည်းပဲဖြစ်တယ်တဲ့နော်ရောဂါနိလအလုံးစုံသောအနာယောဂါတို့နေရာလည်းဖြစ်ပြီးပပိန်ကုဏအမြဲအပုတ်တို့ဖြစ်ယူစည်းခြင်းရှိသည်ဖြစ်၍ပြတ်တတ်၏တဲ့နော်အမြဲတမ်းကိုယ့်ခန္ဓာကိုယ်ကထွက်တဲ့အရာမှလည်းများငွေ့ကြံနေတဲ့အရှိလားနော်မရှိဘူးအဲ့တော့အမြဲတမ်းအပုတ်တွေယူစည်းပြီးရင်ပြတ်တတ်တဲ့သဘောလည်းရှိတယ်တဲ့နော်ဘိသတိပုတိတန်တိဟောဘုရင်နာနေရောပုံသောကိုသည်ဘိသတိအဲ့ဒီလိုဒီပုတ်တက်တဲ့သဘောရှိတဲ့ဒီခန္ဓာကိုယ်ကြီးဟာဘိသတိပြည့်လဲပြတ်တတ်ပါလေတဲ့နော်အဲ့တော့ဟိဇီဝိတံအတ္တိမရဏဒေခြင်းဆုံးရှိဣတိတို့ဟောတော်မူ၏အဲ့တော့ဒီခန္ဓာကိုယ်ကြီးကိုမြတ်စွာဘုရားကဒီသေဒီမာကြီးကိုခန္ဓာကိုယ်ကြီးရဲ့သဘောကြီးကိုထင်ထင်ရှားရှားသိအောင်မြတ်စွာဘုရားဟောပြလိုက်ဟောပြလိုက်ပြီးတော့မရဏဟိဇီဝိတံနော်မရဏဟိဇီဝိတံဆိုတာဥစ္စာအသက်ရှင်နေခြင်းရဲ့အဆုံးမှာပါတယ်တော့နေခြင်းပဲအဲ့တော့မရဏန္တဟိဇီဝိတံဇီဝိတံအသက်ရှင်ခြင်းဟာမရဏန္တဟိသေခြင်းအဆုံးရှိရဲ့လို့မြတ်စွာဘုရားအဲ့ဒီကာရကိုဒီသေဒီမာကြီးကိုဟောတာဒေသနာဝတ္တနိသာသီတိသောတာပတ္တိဖလံပတ္တောမဟာဇဏ္တာမဟာဇဏ္တာပိတတိပဓမ္မဒေသနာဟောသည်တဲ့နော်အဲ့သူကသောတာပတ္တိဖြစ်တော်တော်ကဖြစ်သွားတယ်အဲ့တော့များသောသောလူပေါင်းတွေလည်းပဲဒီတရားဒေသနာဟာအကျိုးရှိတဲ့တရားဒေသနာဖြစ်ပါလေတဲ့နော်ဒါဒီဒေသနာရဲ့အချုပ်ကြီးရအဲ့တော့ဂါဒဟိုဇရာဝတ်တဲ့နမေဇရာဝဲဥဒရာထေရီအဲ့တော့ဒီခန္ဓာကိုယ်ကြီးကိုပဲအကြောင်းပြုပြီးမိမိတို့ရဲ့ခန္ဓာကိုယ်ကြီးကိုဆက်ဆုပ်ပြီးတော့ဆက်ဆုပ်ရုံလေးနဲ့တော့တရားမရဘူးနော်ဆက်ဆုပ်ပြီးတော့ဒီခန္ဓာကိုယ်ရဲ့သဘောကိုမမြဲခြင်းသဘောပျက်စီးခြင်းသဘောအရာကိုအဆုံးမရခြင်းတော့ဘို့တိတိချာချာထင်ထင်ရှားရှားသိမြင်သွားတော့မှပြောပါလေတရားရသွားတာဟိုတချို့ရှိတယ်လေဟိုတလွဲ့လောက်တာခန္ဓာကိုယ်ကြီးရလာတာဟိုဘိမှန်စင်းရတယ်ဆိုပြီးမြတ်စွာဘုရားလက်ထက်ကလည်းဒီခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ဟောတဲ့အခါရန်တော်တွေကအမှန်မှပြီးတယ်ကိုယ့်ကိုယ်ဟိုဖန်လေးဖြစ်ပြန်တတ်ကြတာလေအရာကအမှန်မှတာနော်အမှန်မှဆိုတကယ်ဒီခန္ဓာကိုယ်ရဲ့အပေါ်မှာဟိုဆက်ဆုပ်တဲ့တကယ်တန်ဝေကညာမဟုတ်ဘူးဆိုတော့တောင်ရညာအတုလို့ဖြစ်တာအဲ့လိုမှမပြရဘူးအဲ့ဒီလိုလည်းဖြစ်တတ်တယ်ဒါဒီဥဒ္ဒရသီတိဝိတ္ထုကတော့ပြောစရာတခြားဘာမှမရှိဘူးအဲ့တော့ဥစဉ်တော့နောက်ဝိတ္ထုတစ်ခုကလည်းဒူလေးပဲနော်အဲ့မှာလည်းဒါကြီးပါတော့တယ်နော်ဆိုင်ရဲ့ပေါ်ပြီးပါတော့ပါတော့ဥစဉ်ကဟိုဟာလေးပဲအပြည့်အဲ့ယာနိမာနိအပ္ပတာနိအလာဘူးအလာဘုနေဝသာရတိသဘောတကံဒီအထင်ဒီတာနိဒိဋ္ဌာနာသာရတိဟုတ်လားတံဘူးလာအဓိမာနိတသိဝိတ္ထုပြီးတော့ပါလဲဆိုတော့
တံဘဟုလအဓိမာနိကဘေကုဝိတုလေယန်းနေကိုယ့်ကိုတရားရပြီလို့ထင်းနေတဲ့ယန်းနေမြတ်စွာဘုရားဟောထားတာအကြောင်းပြုပါလို့တံဘဟုလအဓိမာနိကဘေကုဝိတုအဲ့တော့လောကမှာတခါတည်းလေကိုယ်ကတရားအားထုတ်တယ်အားထုတ်ပြီးတော့ရင်ကိုယ့်ရဲ့စင်တန်းလေးတစ်ခုကိုတရားအားထုတ်တယ်ဆိုရင်အကျိုးကတော့တစ်ခုခုတော့ရလာတာပေါ့နော်ဟိုသူများတဲ့ဒီငင်းသွားတာလို့သူများတဲ့ဟိုဒီမာရီအားလေးကောင်းတာလို့ဟိုအင်္ဂလီလေးနည်းနည်းလေးငင်းသွားတာလို့ပေါ့အဲ့လိုခါမျိုးမှာကိုယ်ကကိုယ်မှာဒိဋ္ဌိမြင်အောင်ဆုံးဖြတ်နိုင်တဲ့ဉာဏ်မျိုးမျိုးရှိတဲ့အခါကျတော့ဉာဏ်မရှိတဲ့အခါကျတော့အာငါတော့တရားရနေပြီလို့အဲ့လိုအထင်မျိုးအဲ့ရောက်တယ်အခုဒီမှာလည်းရဟန်းတော်တွေကအဲ့ဒီလိုကိုယ့်ကိုသူတို့တရားအမထုတ်ကြတာဆိုအာထုတ်တယ်အာထုတ်တဲ့အခါမှာဇန်နေရပြီးရင်သူတို့ကိုသူတို့ဟိုတရားရပြီးရဟန်းကိစ္စပြီးပြီရဟန်းကိစ္စပြီးပြီဆိုတော့ဦးဇင်းတော်ကဟိုမက်ဖွန်ထိပ်ပိုင်ရပြီလို့ပြောတာနော်ဟိုမတရားဘုရားဒီလိုတောတပန်တရားကနာကအရိယာဖြစ်သွားတာဦးဇင်းတော်ရဟန်းကိစ္စပြီးသွားတယ်လို့ပြောတာအဲ့ရဟန်းနေလို့ပြောမယ်ဆိုရင်တော့ရဟန်းနေလို့ကမကိစ္စဟာဒီမဲ့ရရေးဘာလို့ဒီတော့တာကလည်းကလာကလာဆိုတဲ့အရိယာဖြစ်ရေးပေါ့အဲ့ဒါမှမဖြစ်သေးဘူးဆိုရင်ယန်းကိစ္စပြီးပြီလားလဲမပြီးသေးဘူးယန်းကိစ္စပြီးဆိုတော့ယဟန်းတာဖြစ်သွားတာပေါ့အေးပါယန်းကိစ္စဆိုတာယန်းနေလောရမယ်ကိစ္စကနုနာလည်းဒီလိုတရားအထောက်ရမယ်အရိယာဖြစ်သွားရင်ဒါဘုဘမှာဆက်ပြီးတော့အာထုတ်တော့အာထုတ်တယ်နုနာလိုကိလေသာအကျဉ်းချာမရှိတော့ဘူးဆိုရင်ဒါယန်းကိစ္စပြီးသွားပြီအဲ့တော့ယန်းနေလောရမယ်ကိစ္စအောင်ဆုံးစစ်ဆိုလားကဏ္ဍဒုရဝိပဿနာဒုရဒရဒုရမပြတယ်ကဘယ်မှာဆိုရင်ဦးဇင်းတို့စာသင်တဲ့အလုပ်ဆိုရင်တိပိဋကပြီးရရင်ဒါစာသင်တဲ့အလုပ်ထိုင်လိုက်ပြီးသွားလို့ပြောနေရတာနော်ပြီးရအဲဒါပြီးရပြီးသွားပြီဆိုတော့ခုနတရားအထုတ်တယ်ဆိုရင်လည်းခုနကရိယာဖြစ်တာဒီတရားရတဲ့ကပြီးသွားပြီဘောရဘောရမင်းရဆိုဘောလို့မရဘူးနော်တော်သံဃာပါဆိုရင်လည်းဟိုပြည့်စုံမပြီးတော့တိုက်ရတော့ပြီးသွားတယ်ခုနကဘောလောက်တော့တိုက်ဖိချပါပြောလို့မရဘူးရဟန္တာရဟန်းကိစ္စကိုပြောလို့to be continued ဟိုဗီဗီလို့တော့ပြောလို့တော့ရပါဘူးအလုံးစုံပြီးတော့ဒီစီကသူကဘာလို့ဆိုခုနကဘောကတော့ကြားနေနေရတော့အဲ့တော့ပိစံတရာကိရဘိက္ခုသတ္ထုတန်တိကမ္မထာတကေတဝအရိညာပဝိသကျောကတန္တဝါယမန္တဇာနနိဗ္ဗတတောကိလေသာနာအာတမှုဒါစာရိနာပပ္ပစိတကိစ္ဆံနောနိဗ္ဗာနံအဲ့တော့ရဟန်းတော်ဒီမြတ်စွာဘုရားရှိခဲ့ပဲလဲဆိုပြထန်ကပဲကိုနဲ့တင်းပြပြပတ်တယ်ကမန်းတရားတွေတောင်းပြီးတော့ရင်တောထဲမှာတောက်ပြီးရင်ဒီရဟန်း900တောက်ပြီးတော့တရားအထုတ်ကြတာတကယ်ကိုဟိုစိတ်ထက်ထက်တန်တန်နဲ့သူတို့တရားတော့ပြအထုတ်ကြတာအထုတ်တဲ့ခါကျတော့အဲ့လိုတရားအထုတ်တဲ့ခါကျတော့ကိလေသာနဲ့အာတမှုဒါစာရိနာပပ္ပစိတကိစ္စနောနိဗ္ဗာန်သူတို့မဘာတွေရတော့လဲဆိုတော့ဇန်တရားတွေရတာအဲ့တော့ဇန်ဝင်သားနေတဲ့အချိန်မျိုးဆိုလို့ရှိရင်သူတို့တန်တန်မှာကိလေသာတွေမရှိဘူးပေါ့နော်ဟိုတခါတလေဦးဇင်းတို့ဒီခုဟိုကိုကိုတိုင်းဒီမကြီးတို့ကိုယ်တိုင်းပေါ့တရားအထုတ်နေတဲ့အခါဒီဟိုမှတ်စိတ်နဲ့ဟိုအရှုခံအာယုံနဲ့ရှုစိတ်နဲ့တစ်ဆက်တည်းကြာပြီးတော့ဒီမကြီးဖြစ်နေတဲ့အချိန်မျိုးဆိုရင်ကိလေသာဖြစ်လာတယ်နော်မရှိဘူးပေါ့နော်အဲ့ခုဒီမှာလည်းပဲသူတို့ကဇန်နေရတယ်ဇန်ဝင်သားနေတဲ့အခါမျိုးဆိုရင်ကိလေသာတွေမရှိဘူးအဲ့လိုကိလေသာတွေမဖြစ်တာကိုပဲလေသူတို့ကအတို့မှာကိလေသာတွေကောင်းသွားပြီလို့သူကခြင်လိုက်တာခြင်လိုက်ပြီးတော့ရင်အတ္တနာပိလူအကိလေသာနာအတ္တမှုဒါစာရိနာပပ္ပစိတကိစ္စံနောနိဗ္ဗာန်အဲ့တော့ငါတို့မှာလောက်ဆရာကိစ္စမရှိတော့ဘူးကိလေသာတွေကောင်းသွားပြီရဟန်းကိစ္စပြီးပြီလို့အဲ့လိုအတ္တနာပတိလတ္တကုဏံတတ္ထုအာရောစိတမာတိအဲ့တော့သူလက်ဆောင်ပြထန်သွားပြီးရင်ကိုရထားတဲ့ကိုကျေးဇူးတွေကိုရထားတဲ့ကုံတွေပေါ့တပိတော့အဲ့တော့ဘာဖြစ်ပြီဒီပြောတော့ဘာဖြစ်ပြီဆံသွားပြောကြမဆိုပြီးရင်မြတ်စွာဘုရားထံကိုသွားတာမြတ်စွာဘုရားထံကိုသွားတော့မြတ်စွာဘုရားအတိတယ်သူတို့လာတာကိုပြီးတော့သတ္ထာဒေသံဘိရောဘဟိဒွါရကုဋ္ဌကံပန္ဒကာလီယောအနန္တထေရဟာဟာအဲ့တော့သူတို့တကားပေါက်ရောက်တော့ဒီအကြောင်းကြီးနဲ့ဝင်လို့တကားပေါက်လောက်ရောက်တယ်ဟာအနန္တမထေရကိုအရှင်အနန္တကိုခေါ်ပြီးတော့မြတ်စွာဘုရားအနန္တအိနေသံဘိက္ခုနပဝိသိတ်တောမယဒိဋ္ဌိနာကမ္မနတ္တိနော်အဲ့တော့သူတို့ဒီရန်ဒီငါ့ကိုဖူးမြင်အောင်ဝင်လာပြီအဲ့တော့သူတို့နဲ့ငါပြောစရာစကားမရှိဘူးပေါ့မရှိဘူးဆိုပြီးတော့ဟဲ့နတ်ဒီအာမကတုတ္တန်ကံတော်ဟာတတော်အာကံတော်မှန်ပတ်တန်တူအဲ့တော့သူတို့ဒီအာမကတုတ္တန်ဆိုတဲ့ဟိုအလောင်းတော်ဒီဒီအသားစိမ်းငါးစိမ်းကိုပြည့်ရပါတော့အဲ့ဒီတုတ္တန်ကိုသူတို့သွားခိုင်းလိုက်သွားပြီးတော့အဲ့ဒီတုတ္တန်ပြန်လာကမှငါ့ကိုဇာပြီးတော့ဟဲ့
လာပြီးဖူးမြင်တယ်ပေါ့အဲ့လိုဖူးမြင်ခိုင်းလိုက်ပေါ့နော်သူချက်ချင်းဖူးမြင်မခံဘူးကသူနဲ့မျက်စောပြအတွေ့မခံဘူးအတွေ့မခံဘူးဆိုတော့ထေရောဂန္ဓဝတေတံတမထံအာရောစီတိအဲ့တော့အရှင်အနန္ဒမေတ္တာလည်းပဲအဲ့ဒီယဟန်900ကိုမျက်စောပြမှားတဲ့အချိန်တော့ပြောတာမျက်စောပြမှားတဲ့အချိန်တော့ပြောတော့တေးတယ်နော်ခိအမကအမကဒုတာနေနာတိအဝတ္တဝါသူတို့ကလည်းပဲကြည်ကြည်ပြူပြူပဲနော်အော်မြတ်စွာဘုရားတို့ဘာကြောင့်ဒီတုတ်တန်ကိုတွားခိုင်းတာလဲဆိုပြီးမြတ်စွာဘုရားပေါ်မှာစိတ်ကြွချင်းပါညာလေးပဲမရှိရနဲ့အိန္ဒိအဝတ္တဝါဝတယ်နော်ဒီကဓာတိနာဗုဒ္ဓိနာကာရဏံဒိဋ္ဌံဘဝိပတိအဲ့တော့တွားလိုက်မယ်သူတွားကြမယ်အတွားကြရင်အကြောင်းကိုတော့ထင်ထင်ရှားရှားသိရမှာပဲပေါ့နော်သူတို့ဒီတုတ်တန်ကိုပြလာရင်မြတ်စွာဘုရားထံကိုရောက်ရင်ဒီအကြောင်းဘာကြောင့်မြတ်စွာဘုရားအဲ့ဒါကိုတွားခိုင်းတာလေဆိုတော့သူတို့ထင်ထင်ရှားရှားသိနေတယ်ဆိုပြီးရင်သူတို့အဲ့ဒီနှလုံးသွင်းနေတော့ကြာအမကသုဒ္ဒနာကန္တဝတ္ထကုဏပါဏိပတ္တနာဧကဒွေဟပတိတိတုကုဏပေတုတဲ့နော်အာဃာတံပရိလဘိတောဟာတန်ခဏပတိတိတုအလတရိတိတုရာဂံဥပါတိယေတုတဲ့အသုဒ္ဒနာကိုတွားကြာသုဒ္ဒနာကိုတွားကြာတော့ကန္တဝတ္ထကုဏပါဏိပတ္တနာเอกดุหะปฏิเตตุคุณเปตุอาการะปริละเปตุอ่ะดี2เย3เยแล้วရှိပြီလာပြီးပြစ်ထားတယ်အကောင်ပုတ်တယ်အဲ့ဒီအကောင်ပုတ်တွေကိုတွေ့တဲ့အခါကျတော့คุณเปตุอาการะปริละเปตุอ่ะอาการะကိုปริละเปตุอ่ะไอ้นี่လို့ဟိုပေါ့ပြစ်ထားတာ2เย3เยแล้วရှိနေတယ်ဒီအလောင်းကောင်တွေအကောင်ပုတ်တွေကိုတွေ့တဲ့အခါကျတော့သူတို့စိတ်ကမှာဒေါသလိုမျိုးဖြစ်တာပေါ့เนาะရွှေရှာတယ်ဆိုတော့လက်တိုင်ဒေါသမျိုးပဲနော်အဲအဲ့လိုမျိုးတွေဖြစ်လာတယ်နောက်တန်ခဏပတိတေသူအန်လတရေတီရာဂံဥပါတိတေသူလုံးလုံးလက်လက်လာပြီးတော့ရင်စွန့်ပစ်ထားတယ်အလောင်းကောင်ကိုကြည့်တယ်တွေ့တဲ့အခါကျတော့ဘုမလာပြီးတော့ရင်ပြစ်သွားတယ်အလောင်းကောင်ကိုတွေ့တဲ့အခါကျတော့သူတို့ရဲ့တဏ္ဍာမှာရာဂတရားတွေဖြစ်လာတာမြတ်စွာဘုရားအဲ့ဒါကိုလူချင်းတို့သူတို့ကိုလွတ်လိုက်တာသူတို့ကိုသူတို့စမ်းတက်ခိုင်းလိုက်တာနော်ကိလေသာမကောင်အဲကိလေသာမကောင်နေတဲ့သဘောကိုဒီဒီရှိလို့လေသူကကိလေသာကအမြင့်တာပဲတတ်တာမှမဟုတ်သေးလို့ရှိရင်သူအကြောင်းတိုက်ဆိုင်လာလို့ရှိရင်ကိလေသာဖြစ်စီအကြောင်းတိုက်ဆိုင်လာရင်ပေါ်လာတာပေါ့အဲ့တော့အနုတ္တိယကိလေသာအနေနဲ့ရှိနေတာပေါ့နော်ဟိုပရိယုဒ္ဓနာကိလေသာဖြစ်ကိုမရောက်တာကိုသူတို့ကသူတို့ကသူတို့ကိလေသာကုန်ပြီလို့အဲ့လိုထင်နေတာအနုတ္တိယကိလေသာဆိုတာကိန်းနေတာပေါ့ကိန်းနေတဲ့နေရာရှိတယ်အဲ့တော့ပရိယုဒ္ဓနာဆိုတာကဒီအာယုအရမိကတိုက်ဆိုင်လာကိလေသာဖြစ်ပြန်နေတိုက်ဆိုင်လာလို့ကိလေသာဖြစ်သေးတယ်ဆိုရင်ဒါပြိယုထာနဲ့ကိလေသာအဆင့်ရောက်လာတာသူတို့အဲ့ဒီအဆင့်ကိုမဖြစ်တာကိုသူတို့ကဟိုသူတို့တန်တယ်မကိလေသာမရှိဘူးလို့သူတို့ကထင်တာကိုအဲ့လိုအထင်မှတ်ပြီးတော့ရဟိုဘာဖြစ်တယ်လဲဆိုတော့ကိုယ့်ကိုယ်တရားရပြီလို့ထင်သွားတာအဲ့တော့မြတ်စွာဘုရားသုတ္တံကိုတွားခိုင်းတာအဲ့ဒီလိုလောလောလတ်လတ်ဟိုရှိတယ်ရှိခစ်တုံးကဒီမြတ်စွာဘုရားရှင်လက်ထက်ကတော့ဒီသုတ္တံကြီးကမြည်ကြီးမြုပ်တာတွေမရှိဘူးတဲ့အလောင်းတော်တိုင်းမဲ့ပြစ်ထားရတာပေါ့နော်အဲအလံတရီတေသူရာဂံဥပါဒိသူတတ်တမိန်ခဏိအတနောပတိလိတဘာဝံဇာနေသူအဲ့မှာချက်ချင်းပါလေခုနရဟန်း900ကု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 ပြီးသွားတာအာတို့မှာခိလိတာကြီးရှိသေးပါလားဆိုတော့အဲ့မှာပြီးသွားတာတတ်တာကန္နကုဒိယနိဂိန်တော်ဝဩဘာနပရိတ်တော်ဒေတံဘိက္ခုနတံမှုခေကထင်တော်ဝိယအဲ့ချိန်ကျမှမြတ်စွာဘုရားဒီရဟန်းတော်တွေကသူတို့မှာကိလေသာမကုန်သေးဘူးဆိုတာကိုသိသွားပြီဆိုတဲ့အချိန်ကျတော့မြတ်စွာဘုရားရောင်ကြီးတော်ကြီးလှုပ်ပြီးတော့ရင်တို့ရဲ့ရှေ့မှောက်မှာရောက်နေတဲ့အတိုင်းเนาะတို့တရားတော်ဟောတာမြတ်စွာဘုရားနာမတိနာမတိရူပံဒုက္ခဘိက္ခုတုံမာကံဧဝရူပံအဋ္ဌိသင်္ကာရံလိတ်တော်ဟာရာဂတတိဥပါဒိတုအဲ့တော့ယဟန်တို့တဲ့เนาะဒီအယိုးတွေစူပေါင်းလာတဲ့ဒီခန္ဓာကိုယ်ကြီးကိုမြင်ပြီးတော့ရင်သင်တို့ရာဂဆိုတဲ့နှစ်သက်ခြင်းကြီးဖြစ်ပေါ်နေတာဘလို့မှမသိမရောမလျောက်ပါဘူးဆိုပြီးတော့မြတ်စွာဘုရားယာနိမာနိအပ္ပဒါနိအလာဟုနေဝနာတိကာဘောတကံဒီအထိနိတာနိဒိဋ္ဌဝါနာကာရတိဆိုပြီးတော့မြတ်စွာဘုရားဒီတရားကိုသူ့ကိုဟောလိုက်တာဘိက္ခဝေယံတို့တဲ့သာရတိတဇောင်းမုံကာလ၌အလာဟုအလာဟုနေဝသူတို့အရဏဘယုဘေကျောဖယုဘေကျဲသောဘူးကဲ့သို့အပ္ပတာနိထဝင်းကျင်ဆုံးပြအောင်သောကာဘောတကံနိခိုဤအစင်းနှင့်တူကုန်သောယာနိမာနိအဋ္ဌိနိအခြင်းရိုးတို့သည်တန်နိရှိကုန်တန်နိထိုရိုးတို့ကိုဒိဋ္ဌဝါမြင်၍တုံမာကံနှင့်တို့အာ
လက်တိမွေးလျော်ခြင်းဒီကအပဲကျိုးရှိပါရဲ့ဒီအဲ့တင်းញိုင်းကုန်းဆိုတော့ဟိုအဲ့ဒီတင်းញိုင်းကုန်းမှာဇောင်းမုန်းလာဆိုတာကမွေးလျကင်းလွတ်တဲ့အခြေမျိုးလေအဲ့တော့တင်းញိုင်းကုန်းမှာကလည်းဟိုဘူးတွေကိုပြစ်ထားတယ်လို့ပြောအယိုးတွေပြန်ကျဲပြန်နေတာအဲ့တော့အဲ့ဒီအယိုးတွေပြန်ကျဲနေတာတွေကိုပြန်ကျဲနေတဲ့အရာတွေကိုနင်းပြီးတော့သင်တို့အားလက်တိမွေးလျော်ခြင်းသင်တို့တန်တန်မှာဒီမွေးလျခြင်းဆိုတဲ့ဒါကလေဖြစ်လို့ဘာအကျိုးရှိမှလဲဆိုပြန်မြတ်စွာဘုရားဒီကာရလေးကိုဟောလိုက်တာဟောလိုက်တော့တာတာနိအပ္ပတာနိစတ္တတာနိသာရတိတိသရရကာလေဝါဒပတဝန္တဓမ္မပဟတာနိတတတတဝိပကိဏအလာဘူနိဝိယကာဘောတကနိတိကာဘောတကဝန္နာနိတာနိဒိဋ္ဌဝါနိဒိဋ္ဌဝါနာတိတာနိဧဝရူပနိအဋ္ဌိနိဒိဋ္ဌဝါတုံမာကံကာရတိနနုအပ္ပမတ္တကံကာမတတိကာတုနာဝတတိယောတိအတောသရကုဏကာရဝပြောလိုက်တာအဲ့တော့ဒေသနာဝန္တန်ဒီတေဘိကုယထာထိတဝရတ္တပတ္တဝါဘဂောနံအဘိဓဝမာနာအာကန္တဝဝန္ဒိန္ဓုအဲ့တော့မြတ်စွာဘုရားဒီတရားလေးကိုဟောလိုက်တော့သူတို့အရင်ကအထုတ်တာတဲ့အခန်းကရှိပြီလားအထုတ်တာတဲ့အရှင်ကလည်းရှိပြီလားသူတို့လိုနေတာကသူတို့အမှန်တိုင်းဟိုညွန်ပြပေးမယ်အခိုက်အတန့်လေးလိုနေတာပေါ့နော်အဲ့ဒီဟာလေးကိုမြတ်စွာဘုရားညွှန်ပြပေးလိုက်တော့ဒီတရားလေးကိုဟောလိုက်တာနဲ့ကြည့်နေတယ်သူတို့အကုန်လုံးကဖြစ်သွားတယ်နော်ယဟန္တာတွေဖြစ်ပေါ့ဒီ900 900လောက်ပါလေအဲ့ဒီကျမှမြတ်စွာဘုရားကိုတွေ့ပြီးရင်ရှစ်ခိုးကြတာအဲ့တော့သိသွားပြီပေါ့အာသိသွားဆိုတော့မြတ်စွာဘုရားသူတို့ကိုဘောက်လို့သင်ញံကုန်ကိုလွတ်တာလဲဆိုတာအဲ့တော့တရားအထုတ်တဲ့နေရာမှာတရားအထုတ်တဲ့ယောဂီတွေအနေနဲ့ဒါလေးရတယ်ပဲဟိုမှန်သားခြင်းနဲ့အရာပေါ့နော်ဟိုတခါလေကိုယ့်ကိုအထင်ရောက်နေတာလေအထင်ရောက်နေပြီးတော့ဟိုတခြားလူကိုသွားပြီးလည်းဟင်အထင်သေးတာအခုမှတော့တရားရနေပြီချင်းပြီးတော့သူများလူကိုသွားပြီးအထင်သေးအမှန်အဲ့လိုသူများကိုအထင်သေးတာဒီပင်လည်းပါလဲဆိုတော့တရားအဲ့ဒါဒီပင်လည်းပြည်လေတာပဲဟုတ်ကဲ့အဲ့ဒါဒီပင်လည်းအခုတော့မာနတယ်မာနဖြစ်တခါလေကိုကတော့ကိုယ့်ကိုတော့တရားရှိတယ်ထင်တယ်သူများကိုသွားပြီးလည်းဟင်အထင်သေးတာဟိုအထင်မသေးရင်တော့မှဟိုလူမြောက်ကိုအချင်းသေးတယ်ပြောတာလူမြောက်ကိုဟိုစကားမပြောနိုင်တာမဆိုနိုင်တာကိုနေဒန်းထူထားပြီးရင်မဆက်ဆံနိုင်ဘူးလေ။အာသူကတရားမထုတ်ဘူး။ဟိုမြန်မာနိုင်ငံဆိုများတော့ပြတွေ့ရတယ်။အာသူကစကားဘာကုမပြီးဘူး။စကားအင်ရတော့ကိုပဲတွက်နေတဲ့ပြည်အများကြီးနော်။ဒီမှာကိုယ်ကိုတော်တာလားမလို့ဒီမာနာဆိုတာလည်းပဲအဲ့လိုပေါ့။ဘုဒ္ဓနာမှာဖြစ်တတ်တဲ့သဘာဝပါပဲနော်ဒါဖြစ်တတ်တာကြီးဟိုလူတိုင်းလူတိုင်းမှာလည်းဖြစ်တတ်တာပဲဟိုစာသင်လည်းစာသင်မလို့ဒီတရားအထုတ်လည်းတရားအထုတ်မလို့ခုခုတက်တယ်နဲ့ထင်တာပါနော်သူများတော့မတတ်ဘူးပဲထင်တာအဲ့တော့ဒီမှာအဓိမာနဆိုတော့အဲ့လိုခုခုရပြီလို့ထင်တာဟိုအထင်လွဲနေတာပါနော်သူများကိုထင်လွဲတာမဟုတ်ဘူးခုခုတိုင်းကိုအထင်လွဲနေတာနော်ချင်ရဆောင်းရဒီမှာနိုင်ရွက်ရှိတယ်။နိုင်ရွက်ရှိတယ်ရှင်း။ဟမ်ဘာဘူးနိုင်ရွက်ရှိတယ်နောက်တော့ရှင်းဆက်သွား။ဟုတ်ကဲ့။တော့မြန်ပြီးချင်။ဟမ်မြန်ပြီးချင်။မြန်မြန်ပြီးချင်ဒီမှာအချင်းရဆောင်းရှိတယ်တော့နဲ့ရှင်းဆက်သွား။ဟုတ်ကူဓမ္မပဒ။ဟော400ကျော်နော်။ဟမ်400 430အများကြီးကြာနေတယ်။တော်မကတော့ကျွေးလောက်ကတော့ကျွေးလောက်ကျိုးတယ်ဘုဘလောက်လည်းနေရနေလို့ပါတောက်တော့ပြီးသားတယ်ဒါဒုတိယအုပ်ဆိုတော့ဒုတိယအုပ်ကစာပိုင်းရှိတယ်ဘယ်လောက်ရှိလဲနောက်အုပ်တော်ဝဲလောက်တော်ဝဲနဲ့တဝဲတော်ပါကြာကြာပါထားထားမှကြာအများကြီးတယ်နော်ကွန်ဆာတူလို့ချာကြတော့အုပ်ခင်းလေးရတယ်လေနောက်အုပ်ကိုတော့တရားရအောင်ကောင်းပြီပေါ့တိုင်းပဲပေါ့တိုင်းပဲဟမ်းတော့နေတယ်ပြန်ခေါ်စီးပြီးသွားရင်ဟုတ်နိုင်ငံသားကြီးတယောက်ကအဲ့ဒီဓမ္မပဒနဲ့ကိုသူကဖုံးကြီးခွတ်သွားတာနော်အဲဟိုဒီထဲမှာတော့ဟိုညာတဲ့ဟိုဓမ္မကြီးရဆရာတော်ဒီကနေ့ဒါဒီနဲ့ဟောကြားနေတယ်နော်ဒီကျားအားဖြင့်ဟိုဓမ္မကြီးရဆရာတော်ကြီးကြတော့သူကဟိုစာလဲဆောင်အောင်ချိန်နေတယ်ဟိုတိုင်းတိုင်းဝမ်းဝမ်းနဲ့ပြောတဲ့ဆိုတတ်တော့ဒီဓာတာလေးတစ်ခုကိုပဲဟိုဆရာဘုန်းကြီးတို့ချက်ဆရာဘုန်းတို့ဒီတော့ဒီအဝဲလိုမဖြစ်ဘူး။ငါယူရစီ။နောက်တော့ဆက်ရအောင်။ဟောလိုက်တော့။ဖာလိရမရှိ။နောက်တစ်ခုကဇနပရကလျာဏ်ကြီး။ဇနပရကလျာဏ်ကြီးဆိုပြီးရပါလား။ပြီးပါ။ပြီးပါ။ဘယ်ဆောင်ပြရရဲ့။ဒီမှာတူတယ်လေ။
system เนาะมันก็ตัวเนี่ยญิมะญิมะก็เลยญิมะแล้วต่อเลยคุณน่ะโหนานมิ้นท์เนี่ยปัดเลยสิสุดใจเนาะญาติใหม่เนี่ยนะครับญาติใหม่ก็มีเนี่ยအဒီနံငကရဏံအဒီနံငကရံကတံဒီဣမံဓမ္မဒေသနာသတ္တဇေတဝဏိဝေရံတော်သနပရကလျာဏိရူပနန္ဒထေရအာရဘကတိတိဒါကသနပရကလျာဏိရောဟုတ်တယ်သို့သောပြောသနပရကလျာဏိမဟုတ်တော့ဘူးကြာရူပနန္ဒပြောဘိက္ခုနီဝိတ္တဝိတ္တတော့သူဘိက္ခုနီဖြစ်တဲ့အချိန်မှာသူ့အကြောင်းပြုပြီးရယ်ပေါ်လာတဲ့ဝိတ္ထုဟိုသနပရကလျာဏိဘဝနဲ့မဟုတ်ဘူးသူကလည်းပဲรู้จักกันป่ะเนาะเนมขนาดนี้ก็เลยเรียกว่าสอดๆนะสอดผิดเลยส่วนยถาป่ะใช่อ่ะมันผิดเลยเนี่ยผิดแต่สุนัขบ่เออธนบรกัลยาณีรูปนันดาทีนี้อารัพพกิติปิรูปนันดาคือรูปคือยุคอสิ้นนันดาคือผิดแต่ดาနော်ယုံစင်းကိုအင်္ဂလာမှာပြင်တတ်တယ်ခီလီမပေါ့ဒီသူကောင်းတဲ့ယုံစင်းဒုက္ခရလည်းမဟုတ်သူ့ယုံစင်းကိုသူကနှက်တယ်ဟောသူ့မှာလည်းအလေးပဲအဲ့လိုနှက်တဲ့ကကောင်းတဲ့ယုံစင်းရှိတယ်လေအဲ့တော့သာဂိရဧကတိဝတ္တစိန်ဒီတိတယ်မရှံဇိတ္တပါတိတော်ရိဇတိရိနဲ့ပဟာယပပိစိတ္တဝလောကီအကပုဂ္ဂလောဘုဒ္ဓဇာတော်ငါ့ရဲ့အကူအကြီးဆုံးကလည်းပဲဒီတိုင်းပြည်ကတကယ်စည်းစိမ်ကိုစွန့်ပြီးတော့ရင်တော့ရဟန်းဝတ်ပြီးတော့လောကမှာအမြတ်ဆုံးဖြစ်တဲ့ဘုရားဖြစ်သွားပြီတဲ့အဲ့တော့ပုတ်တော်ပိဋ္ဌာရာဟုလားခုမှတော့ပပ္ပစီတော့အဲ့တော့သူ့ရဲ့သားတော်လေးဖြစ်တဲ့ရာဟုလားလည်းပဲရဟန်းပြုသွားပြီဗန္တာပိမေပပ္ပစီတော့ငါရဲ့လင်းတော်မောင်ဖြစ်တဲ့နန္ဒမင်းသားလည်းပဲရဟန်းပြုသွားပြီအဲ့တော့မာတာပိမေပပ္ပစီတော့ငါရဲ့အဖေမေလည်းပဲရဟန်းပြုသွားပြီတဲ့အဟံပိအတ္တကေညာတိဇဏိပပ္ပစီတေကေဟေကရိတာမိအဲ့တော့ငါရဲ့ဆွေမျိုးအပေါင်းယဟန်ပြုသွားတော့ငါလည်းပဲအိမ်မနေလို့ဘာအကျိုးရှိမှလည်းပဲငါလည်းပဲယဟန်ပြုမယ်ဆိုပြီးတော့သူလည်းပဲဘိက္ခုနီမှာလောက်တာတာဘိက္ခုနုပတ္တယံကန္နဝါပပ္ပစီညာတိတိနေနေဝနောတတယအဘိရူပတယပနာရူပနန္ဒပညာယတိတဲ့အဲ့တော့ဘိက္ခုနုပတ္တယံကန္နဝါပပ္ပစီညာတိတိနေနေဝနောတတယဒါကအဲ့တော့သူယဟန်ပြုသွားတာဘာလို့လဲဆိုရင်သူ့ရဲ့ဆွေမျိုးတွေအကိုတွေညီကိုမောင်နှမတွေအမေတွေရောမိဘတွေရောယဟန်ပြုသွားတော့အဲ့ဒီသူ့ရဲ့အမျိုးတွေပေါ်မှာချစ်ခင်တဲ့ညာတိတိနေရတဲ့အမျိုးတွေပေါ်မှာဟိုခင်တွယ်တဲ့စိတ်ကြောင့်သူကယဟန်ပြုသွားတယ်သူ့မှာတယောက်လေးကြံခဲ့တော့တာလေအဲ့တော့သူတို့နဲ့အတူတူနေချင်းရင်သူတို့နဲ့အတူတူနေဆိုသူတို့ရဲ့ညာလိုက်ပြီလားအဲ့တော့တတ်တာရသရတရားနဲ့ယဟန်ပြုတာမဟုတ်ဘူးတဲ့နော်ဒီဆွေမျိုးတွေပေါ်မှာချစ်ခင်တဲ့စိတ်နဲ့ဆွေမျိုးနဲ့ချစ်ခင်တဲ့စိတ်ဆိုတာဆွေမျိုးတွေနဲ့အတူတူနေရှင်တာပေါ့အဲ့တော့ရဟန်းဝိတ္တသူ့ကျန်တဲ့ဆွေမျိုးတွေကရဟန်းပြုသွားတယ်ဆိုတော့သူနဲ့ကတခြားပြီလေသူကຢာထဲမှာနေရတယ်ဟိုကအเจ้าနေမှာနေရတယ်ဆိုတော့သူကကျန်ခဲ့တယ်မေပါသူရဟွာလေဒီလိုဒီလိုဒီလိုတော့ကောင်းပြီဟုတ်လားဟိုကမောင်နှမအေးဟုတ်လားဟုတ်လားနာနာမင်းနာတူဘယ်လားဖယားနဲ့နန္ဒနဲ့ဟိုကလေဒီစီကဘုံမျိုးအမိဘေးလူမေးပွဲဒီအကတဝန်းခွဲချင်တဝန်းကလာရင်လာတာနန္ဒမနာအဲ့တော့သာတာယာနောသတ္တာယာအဲ့တော့သရံတရားရှိလို့သူဘိက္ခုနီဝတ်တာလားမဟုတ်အဲ့တော့အဘိရူပတာယာပဏ္ဏရူပနန္ဒပညာယတိအယံဝတ်တော့သူ့ရဲ့ပွဲဟာရူပနန္ဒအမနမစင်လာတဲ့အတွဲတဲ့ရူပနန္ဒာဒီပညာဤတထာကိရာရူပအနိစ္စဒုက္ခအနတ္တဝေဒနာတင်ညာသင်္ခါရဝိညာဏအနိစ္စဒုက္ခအနတ္တဒီဝရတိတိသုတ်တော်သာဧဝံဒသနိပါဒတိဒီမမေမမမိဒုပိဒောသကတိယတိသတ္ထုသမုခပါဝနာကိစတိအသူအကြောင်းနေတာသူအကိုကြီးဖြစ်တဲ့ဒီမြတ်စွာဘုရားရှင်ဟာအမြဲတမ်းဘာလို့ဟောတယ်လဲဆိုရင်တဲ့ရူပအနိစ္စဒီယုတ်ရားကြီးဟာအနိစ္စအရင်းရှိဘူးဒုက္ခဆင်းရဲတဲ့အနတ္တအဆုံးမရဘူးဒီရုပ်ဝေဒနာပညာသင်္ခါရပေါ့ဒီခန္ဓာ၅ပါးဟာမိမိတို့ရထားတဲ့ခန္ဓာ၅ပါးကြီးဟာအနိစ္စဒုက္ခအနတ္တတွေဒါတွေကိုအမြဲဟောတယ်ဆိုတာသူကကြားမှုနေလားနော်မာအေဝံသန္တနိယပါဏာတိမမပိရူမေဒောတံကတိယအ
အဲ့တော့သူကိုယ်တိုင်လည်းပဲဟိုအင်မရမရုပ်ရှင်အင်္ဂါလာတဲ့ခါကျတော့မမပြီလူပေဒေါသံတတိယအဲ့တော့ငါရဲ့ရုပ်ရှင်အင်္ဂါပေါ်မှာလည်းပဲငါမြတ်စွာဘုရားနဲ့တွေ့လို့ရှိရင်ငါရဲ့ဒီရုပ်ရှင်အင်္ဂါပေါ်မှာလည်းဒီအပြစ်တွေကိုပြောပြီးရင်တရားဟောလိုက်မယ်ဆိုတော့သူကမတော်ဘူးနော်ဝရတိတိကတိယတိတတ္ထုတမှုခဘာဝနာကစီတိအဲ့တော့မြတ်စွာဘုရားမျက်မှောက်ကိုဘယ်တော့မှသူမတော်သူမတော်ဘူးမြတ်စွာဘုရားမြင်မဲ့အရာမှမနေဘူးပေါ့ရသဗျာမင်းရောင်နေတာပါသဝတိဝတိမြောပါတော်ဝတာနတ္တဝသမဒိနုဘောဓတာသုံးတုံတရာသင်္ကာကန္ဓမာလာတိဟထာသာယနာသမီဇိတဝင်နေတဏိပတိတဝတမန်တုဏဏီဒါတော့မြတ်စွာဘုရားတတ်တော်ထေရရှိနေတဲ့အခြေမြတ်စွာဘုရားတရင်သုံးရာရပေါ့အဲ့တော့သဝတိပြီမှာတရင်သုံးရင်သဝတိပေါ့နော်ကျန်တဲ့နေရာမှာရာဇဂျုံမှာတရင်သုံးရင်ရာဇဂျုံပါပေါ့အဲ့တော့ပါတော်ဝဒါနန္တတဝအဲ့တော့အိတ်ခေကဥပဒကဥပတိကမာရီဒါယကမာရီသူတို့ရဲ့ဒါဘာသာရေးအပေါ်မှာသူတို့ရဲ့နေတူကလုပ်ငန်းတွေပေါ့နော်ဒီဘာသာရေးနဲ့ပတ်သက်ပြီးရင်ပါတော်ဝဒါနန္တတော်မနေ့ပိုင်းမှာအဲ့လိုလူပြရှိတာတွေလူရဲ့သမာဒိနဥပောတရာဥပုပ်တရင်တွေစောင့်သုံးနေနောက်သုံးထုတ်တရာပင်ကကန္ဓမာလာတိဟတ္တသာနာသမီးဇေတဝတိတန်တိပတိတော်ဓမ္မတုဏတိညဏ်ဉာဏ်ခါကြတော့လည်းပဲပါလဲဆိုတော့တော့တော့တရတဲ့ငါတဲ့နော်အပေါ်ယုံအဖြူလေးတွေပွက်ပြီးတာဟင်အဖြူတွေပွက်ပြီးတာအဒီစာတဲ့အတိုင်းတော့ခုနဒီလိုလိုပါတော့အဲ့ဘာသာရေးခန္ဓာတွေဆိုရင်အဲ့လိုအပေါ်ဖြူအောက်ဖြူအမျိုးသားရောအမျိုးသမီးရောအကုန်လုံးအပေါ်ဖြူအောက်ဖြူတွေပဲဂျူရီယိုရီယိုရီယိုရီယားလည်းဒီလိုပဲဦးဇင်းတို့နိုင်ငံကဘယ်လိုလဲဟုတ်ကဲ့ညူရောညူအပေကတော့တော့တရတဲ့ငါတဲ့ပေါ်ဖြူအဲ့ညနေတရားညနေကြတော့အဲ့လိုပေါ့အဖြူဝိဇုံဒီဝိဖြူအောင်ဝိဇုံဒီဝိဝိပြန်ကန္နမာလာတိဟထလက်ထဲမှာလည်းပဲပန်းလေးပြီးပါလာကြတယ်ပါသွားကြပြီအဲ့တော့မြတ်စွာဘုရားတရင်သုံးတာဖြစ်တဲ့ဒီတို့အကြောင်းကိုသွားပြီးတော့တရားနာကြတာအဲ့ညနေနဲ့ညနေနဲ့မြတ်စွာဘုရားတရားဟောတယ်ဆိုပြီးဟိုဒီပေါ်ရတယ်နော်အဲ့တော့တရားဝဲသွားတဲ့ပုံတရားပေါ့ဒါသူတို့ညမနေ့ပိုင်းမှာဆိုရင်အဲ့တန်ခါတော်တွေပြည်ပြရှိတာပြည်တဲ့ဥမာဆုံးလောင်းနေရှိတာလောင်းတာဒါကသူတို့တဏ္ဍာရတွေအတွက်သူတို့အတွက်ကဘာလုပ်လဲဆိုရင်သမာဒိနာဥပောတထာဥပုပ်တရင်စောင့်သုံးကြတယ်ညနေကျတော့လည်းခုနလိုပေါ့လူဘဝဝိတ္တုလေးတွေလက်ထက်ကပန်းမယ်တော့လည်းကောင်းတခြားတစ်ခုခုဆိုတော့အဲ့လက်ထက်ကဆွဲပြီးရင်အကြောင်းကိုတော့ပြရင်တရားတော်နာကြတယ်ဘိက္ခုနီတန်ခေါ်ပြီးတတ်ထုဓမ္မဒေသနာရဩပိစံတော့ဝိရဏကံတော်ဓမ္မသူနာတိအဲ့တော့ဘိက္ခုနီတန်ခါတွေကလည်းထို့အတူပဲမြတ်စွာဘုရားတရားကိုနာပြီးရင်နာကြတယ်အဲ့တော့ဘိက္ခုအရာဘိက္ခုနီအရာဆိုပြီးတိသတ်နေကြတယ်နော်ဘိက္ခုနီအရာဆိုဘိက္ခုနီတွေနေတာတတ်ဘိက္ခုကြီးရာနေနေတာတတ်အဲ့တော့မြတ်စွာဘုရားတရားဟောတဲ့အခါမှာအဲ့ဘိက္ခုနီတွေကလည်းလာပြီးရင်တရားနာကြတယ်ဓမ္မန်သုတ်တော်ကငကရံပဝိတ္တံတော်သတ္တုကုဏကထာကထင်တော်ယူပါပဝိတ္တိကထင်တော်ကဝိတ္တိအဲ့တော့တရားနာတဲ့အခါလည်းမှာနာတဲ့နာလည်းနာကြတယ်တရားနာပုဂ္ဂိုလ်ကြီးအားလုံးကမှာတချို့လည်းသောတာပန်ဖြစ်တာပါဘူးတချို့လည်းဘာမှမဖြစ်တာပါမှာပေါ့အဲ့ကကြတရားနာပြီးကိုနေရာကိုပြန်လာတယ်ကိုရွာလည်းပြန်လာတယ်မြို့လည်းပြန်လာတယ်ဆိုရင်ငကရံပဝိတ္တံတော့သတ္ထုကုဏကထာကထင်တော်ကဘုရားတိအဲ့တော့မြတ်စွာဘုရားရဲ့ဂုံတရင်းတွေကိုပြောပြရင်ပြန်လာရတယ်ခုဦးဇင်းတို့ဒီမှာတရားဝဲတွေကျင်းပါတယ်တရားဝဲတွေကျင်းပါပြီတရားဟောကွန့်တော့ဒီနှစ်ယောက်တစ်ယောက်သုံးယောက်တွေပြန်သွားတဲ့ခါကျတော့မပြောကြဘူးပြောတာတရားဘယ်လိုကောင်းတာဆိုတယ်နော်အခုလည်းပဲဒီလိုပဲမြတ်စွာဘုရားရဲ့ဂုံတရင်းတွေပြောပြရင်ပြောကြအဲ့တော့စတုပ္ပမနိတိဟိလောကတဏိဝါဒီအပ္ပကဝတေတ္တံလောကတဏိဝါဒီအပ္ပကဝတေတ္တံယေတံတထာဂတံပတ္တနာနံပတ္တရောနဥပိစတိလောကမှာနေတဲ့လူပေါ့စတုပ္ပမနိတိဒီ၄ခုအတိုင်းတည်းရှိတဲ့နှစ်သက်ခြင်း၄ခုပေါ့နော်အဲ့နှစ်သက်ခြင်း၄ခုအပေါ်မှာမနှစ်သက်တဲ့လူဆိုတာကလူအနည်းဆုံးပဲရှိတယ်တဲ့เนาะအများစုကအဲ့နှစ်သက်ခြင်း၄မျိုးပေါ်မှာနှစ်သက်ကြတယ်နှစ်သက်တဲ့လူတွေကြီးပဲရေသံတခြားကတံပတ္တန္တံပတ္တော်နဥပိစတိအဲ့လိုအဲ့အနည်းငယ်သောလူတွေကတော့ဘယ်လိုလဲဆိုရင်မြတ်စွာဘုရားကိုတွေ့ရင်တော့မှာဟောတခြားကတံပတ္တန္တံပတ္တော်နဥပိစတိမြတ်စွာဘုရားကိုလည်းပဲနှစ်သက်ကြအောင်ပေါ့เนาะနှစ်သက်စရာအာယုံတော့မှာသူတို့နှစ်သက်အောင်မှာမသိဘူးပေါ့နှစ်သက်ကြအောင်ရူပပမာဏိကဟိတထာကတ္တလက္ခဏာနုပြင်စနပြိမာဏိတံသူဝနာဝနံတရိတံဒိဋ္ဌောပတိတံတိအဲ့တော့လောကမှာရူပပမာဏိက
ရူပပမာမိကဆိုတာကရုပ်အစင်းအင်္ဂါကိုနှိမ့်တဲ့ပုံစံတွေရှိတယ်။နော်အဓိကအားဖြင့်ဟိုကြည့်တဲ့အခါမှာရုပ်အစင်းအင်္ဂါကိုအဓိကထားကြည့်တာပေါ့။ဒီကရုပ်အစင်းအင်္ဂါကိုဟိုနှိမ့်တဲ့ပုံစံဆိုရယ်ရူပပမာမိကဆိုတာလည်းရှိတယ်။ရူပပမာမိကဟိတထာကတ္တနလက္ခဏာနုပြင်စနာပရိမဏိတာဒုနာဝဏ္ဏသရီရံဒိဋ္ဌောပတိရံဒီအဲ့တော့မြတ်စွာဘုရားကိုတွေ့လိုက်တဲ့အခါမှာမြတ်စွာဘုရားရဲ့လက္ခဏာတော့ကြီးငယ်တွေကိုကြည့်ပြီးရင်မြတ်စွာဘုရားရဲ့ရွှေအစင်းနဲ့တူတဲ့အစင်းရှိတဲ့ဒီမြတ်စွာဘုရားရဲ့ကိုယ်တော်ကိုတွေ့ပြီးရင်မြတ်စွာဘုရားရဲ့အပေါ်မှာမြတ်စွာဘုရားရဲ့ရူပကာယတော်ပေါ်မှာနှစ်သက်သွားတယ်ကြီးညိုးသွားတယ်ပုံပုံတွေလည်းပဲရှိတယ်အဲ့တော့မြတ်စွာဘုရားပါတရားဟောတယ်ဆိုတာလည်းပဲသိရှင်ပါလိမ့်မယ်နော်မြတ်စွာဘုရားကအကြောင်းကိုလည်းပဲသူတို့သိရှင်ပါလိမ့်မယ်တို့တော့မြတ်စွာဘုရားကိုဖူးမြင်လိုက်တာနဲ့မြတ်စွာဘုရားရဲ့တင့်တယ်တော်မူတဲ့ရူပကာယကိုကြည့်ပြီးရင်ကြီးညိုးသွားတယ်ပုဂ္ဂိုလ်တွေလည်းရှိတယ်အဲ့ဒီပုဂ္ဂိုလ်မျိုးဘာလို့ခေါ်လဲဆိုရင်ရူပပမာတိကအဓိကကဒီရုပ်ဆင်းငါဘုပဲအဓိကထားတာပေါ့နော်အဲ့တော့ဂောတပမာတိကအနေကာနိဇာတိတရာနိနေတယဘောဓံမတ္ထုဂုဏဂောတင်စီဝအထေင္ကသမဏကတဓမ္မဒေသနာဂောတင်စသုတ်တော်ပရိတန္တိတဲ့နော်ပရိတိတံပတိတန္တိအဲ့တော့ဂောတပမာတိကတချို့အတန်ကိုကြည့်ညူကြတယ်အတန်ကိုနှိမ့်သက်ကြတဲ့ပုံစံတွေကြတော့လည်းပဲမြတ်စွာဘုရားရဲ့အတန်တော်ကိုကြားလိုက်တာနဲ့အဲ့ဒီအတန်တော်ကိုကြီးညိုသွားတဲ့ကြားပြီးတဲ့အတန်တော်ကိုကြီးညိုတဲ့ပုံစံတွေလည်းရှိတယ်မြတ်စွာဘုရားရဲ့အင်္ဂါ၈ပါးနဲ့ပြည့်စုံတဲ့အတန်တော်ပေါ့အဲ့ဒီအတန်ကိုကြားပြီးတော့နောက်တရားဟောတဲ့အခါမှာပဲဖြစ်ဖြစ်ပါတော့မြတ်စွာဘုရားရဲ့အင်္ဂါ၈ပါးနဲ့ပြည့်စုံတဲ့အတန်ကိုကြားပြီးတော့အတန်တော်ကိုကြီးညိုတဲ့ပုံစံတွေလည်းရှိတယ်နော်လူခပမာဏိကပိဋ္ဌစီဝရာတိလူခတံပရိစ္ဆပတိတံတိဓမ္မပမာဏိကံဧဝရူပတသပလသသီလံဧဝရူပောတမာတိဧဝရူပပညာဘဂဝံသီလတိခုနိအတမောအပတိပုဂ္ဂလောတိပတိတံတိအဲ့တော့လူခပမာဏိကတော့ခေါင်းမာတာဟိုတချို့ကသဘောကျကြတယ်အဲ့တော့တချို့ကကြတော့အဲ့ခေါင်းမာတဲ့အကျင့်ကိုကျင့်တာဟုတ်ပဲတော်ကြတော့အမျက်စွာဘုရားကိုကြည်ညိုတဲ့ပုဂ္ဂိုလ်တွေထဲမှာလည်းပဲရူပပမာဏိကတွေပါတယ်။နောက်ဂောသပမာဏိကတွေပါတယ်။နောက်လူခပမာဏိကပါတယ်။လူခပမာဏိကကျတော့မျက်စွာဘုရားရဲ့လူခစီဝရာတိလူခတံပရိစ္ဆပတိတံတိမျက်စွာဘုရားဟိုပတ်ဏိကုသင်္ကန်းတွေပါလို့ဆောင်းတော်မူတာဝတ်တော်မူတာဒါတွေကိုသိပြီးတော့မျက်စွာဘုရားရဲ့ဒီလူခပမာဏဆိုတဲ့ချိုးချံတဲ့အပေါ်မှာလည်းအဲ့ဒါကြည်ညိုတယ်။အဲ့တော့မျက်စွာဘုရားကိုကြည်ညိုတဲ့ပုဂ္ဂိုလ်တွေတောင်မှကြီးညိုတဲ့ပုံစံချင်းမတူဘူးပေါ့နော်အတချို့ကတော့ဓမ္မပမာဏိကမြတ်စွာဘုရားဟောတဲ့တရားတော်တွေပေါ့ကြီးညိုတာဒသပလသသီလံဟောမြတ်စွာဘုရားရဲ့ဟောတဲ့တရားတွေမြတ်စွာဘုရားရဲ့တဏ္ဍာမှာရှိတဲ့သီလကိုမြမာတိကိုပညာကိုအဲ့တော့မြတ်စွာဘုရားရဲ့သီလဟိုသီလကဘယ်လိုနော်ဓမ္မတိကဘယ်လိုပညာကဘယ်လိုအဲ့ဘဂဝါသီလဒီခုနီအတ္တမဟာမတိဘုဂလောဒီပိတ္တရာဒီအဲ့တော့မြတ်စွာဘုရားဟာသီလအဖြစ်တော်တော့ပညာအဖြစ်တော်တော့အမှားတရားဖြစ်တော်တော့အနိုင်ရဲ့ပုဂ္ဂိုလ်ဖြစ်တယ်နော်တူတဲ့ပုဂ္ဂိုလ်မရှိဘူးဆိုပြီးတော့အဲ့ဒီလိုကြီးညိုတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်တဲ့နော်တေနံတထာကတ္တကုဏကတိန္ဒနာမုခဏဘောဟတိရူပနန္ဒဘိက္ခုနီနေဆိုတာဥပတိကိနိသတန္တိကတထာကတ္တကုဏကတံသုတ်တော်စေတီတိအတိဝိယမေပါတိကတဝဏ္ဏကတိန္ဒီရေပါအဲ့ဒီလိုမြတ်စွာဘုရားရဲ့ဂုံတရင်းတွေပေါ့ဂုံတရင်းတွေကိုပြောတဲ့အခါမှာရူပပမာဏိကပုဂ္ဂိုလ်ကတော့မြတ်စွာဘုရားရဲ့ဒီရူပကာယအစင်းတော်နဲ့ပတ်သက်ပြီးတော့ဟင်ချီတူးကြ။ဘောဓပမာဏိကပုဂ္ဂိုလ်ကြီးကြတော့မြတ်စွာဘုရားရဲ့အတန်တော်နဲ့ပတ်သက်ပြီးတော့ဟင်မြတ်စွာဘုရားကိုချီတူးကြ။အဲ့တော့မြတ်စွာဘုရားရဲ့ဂုံတွေကိုပြောကြ။လူခပမာဏိကပုဂ္ဂိုလ်ကြီးကြတော့မြတ်စွာဘုရားဟာဘယ်လိုချိုးချန်တာဆိုပြီးတော့ဟင်အဲ့တော့မြတ်စွာဘုရားရဲ့လူခဟိုချိုးချန်တာနဲ့ပတ်သက်ပြီးတော့ဟင်ကွန်ဒရင်းညို့ပြောကြတာ။နောက်မြတ်စွာဘုရားရဲ့ဟိုဓမ္မပမာဏိကမြတ်စွာဘုရားရဲ့တဏ္ဍာမှာရှိနေတဲ့တရားတွေနဲ့ပတ်သက်ပြီးတော့ပုဂ္ဂိုလ်ရလည်းပဲအဲ့ဒီမြတ်စွာဘုရားရဲ့တဏ္ဍာမှာရှိနေတဲ့သီလသမာဓိပညာဆိုတဲ့ကိုသီလသမာဓိပညာနဲ့ဆက်တဲ့ကွန်ဒရင်းညို့ပြောကြ။ပြောကြတဲ့ခါကျတော့ခုနကရူပနန္ဒာဟိုအရဟံကိုလည်းကြားတယ်။ရူပနန္ဒာနဲ့ဘိက္ခုနီနေဆိုတာဥမတိနေကနေသတ္တဏိကတထာကရတ္တကုဏတထာသုတ်တော်ဆင်တေတိအဲ့ဒီကုံတရင်းတွေကိုကြားပြီးတော့သူကဘာစဉ်းစားလဲဆိုအတိဝိယမေပါတိကလဝဏ္ဏကတိဏိရေပါငါ့ရဲ့အကိုကြီးရဲ့ကုံတရင်းတွေကိုပြောလိုက်ကြတာအများကြီးပဲပေါ့နော်ဧကတိဝတံပြီးမေရူပေဒေါသကတိန်တော်ကိတ္တကံကတိတတိ
အဲ့တော့တည့်ရက်လောက်တော့သူသွားကျင်တာပေါ့မျက်စောပြန်ရင်ရှေ့မှာပဲလေဘလောက်ကဲသူ့ရဲ့အဲဒီသူကအစင်းလာတယ်လို့ဆိုတော့သူ့ရဲ့ဒီခန္ဓာကိုယ်သူ့ရဲ့ရုပ်ရှင်ပေါ်မှာအပြီးပြောရင်လည်းပြောပါစေပေါ့ဘာတည့်ရက်လောက်တော့ဒီအဲ့သွားပြီမျက်စောပြန်ရင်ရှေ့မှာသွားပြီခုနဟိုလိုကုန်တဲ့င်းတွေကိုသူကိုယ်တိုင်လည်းပဲသိချင်ပါမှာနော်သိချင်တော့တည့်ရက်လောက်တော့သူသွားမယ်သူကအကြံဖြစ်တယ်ယန္နုနာဘိက္ခုနီဟိသတ္တေကံတော်အတ္တနာအတ္တတ္တဝါဝတထာဂတပတ္တိတ္တဝါဓမ္မမတ္တသူနိတ္တဝအဂိစီယအဂိစီယတိသွားလာတာမှာယန္နုနာဘိက္ခုနီသတ္တေကံတော်အဲ့တော့ယဟန်ဘိက္ခုနီမအနေနဲ့အတူတူသွားမယ်သွားပြီးခါကြတော့အတ္တနာအတ္တအတ္တတ္တဝဝတထာဂတပတ္တိတ္တဝါငါ့ရဲ့ငါ့ကိုမျက်စောပြားမမြင်သေးပဲနဲ့ခိုးကြောင့်ကိုယ်လေကတရားသွားတာ तू ကတော့မျက်စောပြားကိုမြင်ရမယ် तू ကိုမျက်စောပြားမမြင်ရတဲ့နေရာတရားလောက်တော့သွားနာအောင်ပါပဲဆိုပြီးရင်သူအကြံဖြစ်တာအဟံပိအစ္ဆဓမ္မတဝနာကမိတ္တမိတိဘိက္ခုနိနံအာရောစီတိအဲ့တော့တပည့်တော်လည်းပဲဒီနေ့အရှင်ပြအရှင်ပြတို့နဲ့အရှင်မတို့နဲ့အတူတူတပည့်တော်လည်းပဲတရားလိုက်နာမယ်ဆိုတော့ဘိက္ခုနိမတွေကိုသူပြောတယ်ဘိက္ခုနိရောစိရတဝတ္တရူပနန္ဒယသတ္တုဥပဒ္ဒနာဂန္ဓုကာမတယဥပ္ပန္နာအစ္ဆသတ္ထအိမနိတယဝိစိတ္တရဓမ္မဒေသနာနာနာနေယဒေသိတ္တတတင်းတဲ့တတိဒုဋ္ဌမာနတာတန်အာဒယနိဂမိန်တို့အဲ့တော့ဘိက္ခုနီတွေကလည်းပဲသူကဒီလိုပြောခဲ့တယ်လေနော်ဒီလိုပြောခဲ့တယ်တရားနာခဲ့တယ်ဆိုတော့ခဲကြားတယ်ပေါ့ပြောနေကြတယ်နောက်နေ့ဆောက်မလို့ချက်ချင်းသွားမယ်ဆိုရင်ချက်ချင်းသူတို့ကိုခေါ်ပြီးတော့ဟဲ့မြတ်စွာဘုရားထံကိုသွားတာအစ္ဆသတ္ထမံဣမံနိတယဣမံဒီရူပနန္တာကိုအကြောင်းပြုပြီးတော့ဟဲ့ဝိသိန္ဒရဓမ္မဒေသနာနောဆန်းကျင်တဲ့ဓမ္မတရားဒေသနာနာနာနေရအမျိုးမျိုးသောနီးနဲ့ဟောတဲ့တရားဒေသနာကိုမြတ်စွာဘုရားဟောလိုက်မယ်အဲ့တော့ဒုဋ္ဌမာနတာတန်အာဒယနိဂမိန်သူဟောလိုက်မယ်ဆိုပြီးတော့တို့တခါလေဝမ်းမြောက်ဝမ်းသာနဲ့ခုနဥပနန္ဒာကိုအဲရူပနန္ဒာကိုခေါ်ပြီးရရင်မြတ်စွာဘုရားထံကိုသူတို့သွားကြတာသာနိခန္ဓာကာလတောပတ္တယအဟံအတ္တနာနေဝတမ္မတမိတိစင်တိတိတတ္ထာအစ္ဆရူပနန္ဒမယံဥပဒ္ဒနာအကမိတ္တိပိဋိတိနုခောတတ္တဓမ္မဒေသနာသဗ္ဗယတိစေတိတောဟာနော်သာနိကန္နာကာလတောပတ္တယအဟံအတ္တနနေဝဒသတ္တမိတိစေတိတိအဲ့တော့ဒီရူပနန္ဒလည်းထွက်သွားနေရသူ့ကိုအဟံအတ္တနနေဝဒသတ္တငါ့ကိုမျက်စောပြန်မမြင်အောင်သွားမယ်မျက်စောပြန်မြင်ရင်သူ့ရဲ့ဒီအစင်းနဲ့ပတ်သက်ပြီးတော့ဟင်ဒီရူပယုံနဲ့ပတ်သက်ပြီးတော့ပြစ်တယ်ဟောမှာဆိုလို့အနိစ္စဒုက္ခအနတ္တဟောမှာဆိုလို့သူကသူကလည်းပဲသူ့ရဲ့ခန္ဓာကိုယ်သူကနှိမ့်တဲ့ဟိုနှိမ့်တဲ့နေတာဆိုတော့ဒီအနိစ္စဆိုတာကိုလည်းသူကမနှိမ့်မကြခြင်းဘူးပြောမှဆိုင်တာအနိစ္စဒုက္ခအနတ္တဆိုတာဟိုနှိမ့်တဲ့တုံးရှိသေးတာဟိုအပြစ်ကမမြင်သေးဘူးလေကိုယ်ခန္ဓာကိုအဲ့ဒီအမြင်စဉ်းစားတော့မြတ်စွာဘုရားလည်းပဲတတ္ထာအစ္ဆရူပနန္ဒမယံဥပဒ္ဒနာအကမိတ်တိဒီနေ့ရူပနန္ဒငါလာပြီးရင်စီကလေးမြေကိရိတိနုကောတတ္တဓမ္မဒေသနာသဗ္ဗယာတိစိန်တိတောဟာသူ့ကဘလူတရားမျိုးဟောရင်အဲဒီရူပနန္ဒာဘလူတရားမျိုးနဲ့လျှောက်ပတ်တယ်ဆိုပြီးရင်စဉ်းစားလိုက်တဲ့ခါကျတော့ရူပကရုကဧတအတ္တပါဝေဘလဝတိနိယာဂန္တကိဏဂန္ဓကုဋ္ဌတရဏဝိယရူပနေဝတာတဲ့ရူပမတ္တနာရူပမတ္တနေမတ္တနသဗ္ဗယာတိဒီသူ့ရဲ့ညီမတော်ဖြစ်တဲ့ဒီရူပနန္ဒာသူ့ရဲ့ဒီရုပ်ဆင်းငင်တာကိုအင်မတန်မှအလေးမြတ်ပြုတာရူပကရုကအတ္တဘာဝဘလောဝတိနေရအဲ့ဒီဒီသူ့ရဲ့အဆင်းအပေါ်မှာသူ့ရထားတဲ့ခန္ဓာကိုယ်ကြီးပေါ်မှာလည်းပဲဘလောဝတိနေရအင်မတန်မှနှိမ့်သက်တာပေါ့နော်နှိမ့်သက်တာဆိုတာအာကြီးတာပေါ့ကိုယ်ကိုနှိမ့်သက်တဲ့ဓမ္မအာကြီးတာဂန္ဓကိနေဝဂန္ဓကုဋ္ဌတဏဝိယအဲ့တော့မြတ်စွာဘုရားအစဉ်းစားတာသူ့ဘလူနီးနဲ့တရားအောင်လဲဆိုတော့စူးနဲ့စူးကိုပြန်ပြီးတော့ရင်ထွင်းတယ်လို့ပဲတဲ့နော်ရူပိနေဝရူပိနေဝတာရူပမတ္တနေမရဏံသဗ္ဗယံအဲ့တော့ရုပ်အစင်းအင်္ဂါပေါ်မှာနှိမ့်တဲ့တင့်တဲ့နေတဲ့ပုဂ္ဂိုလ်ဘလောကသိနေရဆိုရဲတဏှာအာကြီးတဲ့ပုဂ္ဂိုလ်ရူပမတ္တနေမရဏံအဲ့ဒီဒီရုပ်အစင်းနဲ့ပဲပြန်ပြီးတော့ရင်သူ့ကိုဟိုနှိမ့်နေပြီးတော့ရင်ဟောပါမှာပေါ့နေပုပ်ပြီးရင်ဟောလိုက်ရင်ဒါပို့ပြီးရင်ဒီရောက်ပါမယ်ပေါ့
ကျုပ်ပြီးတော့မန္နိဌာနကတ္တဝါတတဝိရဏပုဝိသနာသမီးဧကံပဏအဘိဓုပဲအဋ္ဌေသောလတဝိတုတေတိကံရထဝုဌနိဝုဌံတပ္ပပရဏပရိဏ္ဍိတံဘိဇနေကေတဝါအတ္တနောတန္တိတိထတဝါဘိဇဘိဇယမာနအဋ္ဌိပလင်နာဘိနေမိအဲ့တော့မြတ်စွာဘုရားဟာသူ့ကျက်လှတဲ့အမျိုးသမီးတယောက်ဖန်ဆင်းတာဖန်ဆင်းတာပြီးတော့ရသူ့လမ်းမှာရက်ခတ်နေတာပေါ့နော်ခေမာလို့အဲခေမာမိဘရလေအဲ့အရွယ်အပြင်16နှစ်အရွယ်ပေါ့နော်ရထဝတ္တိဝတ္တံအဲ့တော့ဒီမြန်းနဲ့အနီရောင်ရှိတဲ့အဝိကုဝိစင်ထားတဲ့သဗ္ဗပရဏပရိမတ်တွေအားလုံးဟိုအမျိုးသမီးတွေဝိစင်ရမယ်အစင်တန်းသားတွေအကုန်လုံးဝိစင်ပြီးရောရင်စင်မြန်းထားတဲ့ဒီ16နှစ်အရွယ်အမျိုးသမီးလေးနော်ခုနရူပနန္ဒနဲ့လေးပဲတာပြီးတော့ရင်တာလုံးနဲ့ရုပ်ရှင်ရင်သာရှိအဲ့ဒီအမျိုးသမီးလေးကိုအဋ္ဌိန်သောလတဝိတုဒေတိကံရန္တဝဋ္ဌဏိဝဋ္ဌံသဗ္ဗပရဏပရိမန္တိတဘိဇနေကေတောအတ္တနောတန္တိကေထတ္တဝါအဲ့တော့ရက်တောင်ကိုင်းပြီးတော့ရင်လက်စောပြာကိုရက်ခတ်ပေးနေတဲ့ဟိုအမျိုးသမီးတယောက်ဖန်ဆင်းပြီးတော့ထားလိုက်တာသူနာမှာတန်ခေါမနအဋ္ဌိန်တတ္ထာစေဝပတ္တိရူပနန္ဒာသအဲ့ဒီအမျိုးသမီးကိုလက်စောပြာလည်းမြင်တယ်ရူပနန္ဒာလည်းမြင်တယ်ကျန်တဲ့ဘိက္ခုနီမလည်းမြင်လားဆိုတော့မမြင်ဘူးမြတ်စွာဘုရားနဲ့ရူပနန္ဒာနှစ်ယောက်ပဲမြင်တာ။သာဘိက္ခုနီတတ္တိနဲ့ဝိဟာရပုဝိတ္တောဘိက္ခုနီနဲ့ပိဋ္ဌိပတ်တိထတ်ချက်ပိဋ္ဌိပတ်တိထတ်တော်ပင်စပရိဋ္ဌိတေနသတ္ထရံဝဏိတောဘိက္ခုနံဘိက္ခုနီနဲ့အန္တရေနိသိဏပါဒံတတောပဋ္ဌာယသတ္ထရံဟောလောကိနိလက္ခဏဝိစိတ်တအနုပြင်စနသမုဇ္ဇလံဗျာမပပပရိခိတံတတုတရိတံဒိဋ္ဌောပုံနစံစန္ဒသတ္တိကမုခအောလောကိတိတမိပေဋ္ဌိတအဋ္ဌိတုပအတ္တသာအဲ့တော့ဒီမြတ်စွာဘုရားကိုရှင်ဟူသွားတဲ့အခါကျတော့ဘိက္ခုနီမတွေရဲ့နောက်ပါနေပြီးအသာလေးရှိုးပြီးရင်သူကလိုက်သွားတယ်သူ့ကိုမြင်မှဆုံးလို့အသာလေးရှိုးပြီးရင်သူကဝင်သွားတယ်ဝင်သွားပြီးရင်သူဟိုမှာထီချင်းငါးပါးနဲ့ရှိခိုးရှိခိုးတော့လည်းအဲ့သူတို့နောက်ကနေပဲအသာလေးဟိုပုံရိုးပွက်ရှိုးပြီးရှိခိုးတာရှိခိုးပြီးတော့မြတ်စွာဘုရားကိုလန့်ဖူးညော်တဲ့အခါမှာမြတ်စွာဘုရားရဲ့ရူပကာယရောရဲ့အဲတင့်တယ်တဲ့အစင်းကိုလည်းသူမြင်တယ်။မြင်လိုက်တဲ့မြင်လို့မြတ်စွာဘုရားခြေတော်အနေစပြီးရှ िख ိုးပြရင်ဟိုမျက်နှာတော်ဒီရှ िख ိုးလိုက်တဲ့အချိန်ညမှာဒီမြတ်စွာဘုရားဖန်ဆင်းထားတဲ့အမျိုးသမီးလေးကိုသူကသွားပြီးရင်တွေ့တာ။ဗာဒံအောလောကိတောအန္တဘာဝအောလောကိတိသူဝနာရာဇဟန္တာဝိယပုရတော်ကာကသရိတံအတ္တနာဝမိနီအဲ့တော့အဲ့ဒီကလေးမလေးကိုလက်စော်ပြဖန်ဆင်းထားတဲ့ဆက်ကြောင့်မြည်ရွယ်အမျိုးသမီးလေးကိုမြင်သွားတော့သူ့ကိုယ်သူပြန်ကြည့်သူ့ကိုယ်သူပြန်ကြည့်တော့ဘာနဲ့ဘာဘလောက်ကွာနေလဲဆိုရင်နဲ့သူ့ဝနရာဇဟန္တာဟန်တိယပုရတော်ကာကသရိတံအတ္တနာအဝမင်းကြီးရွှေသိမ့်ရှိတဲ့ဟင်းသာရဲ့ရှေ့မှာတဲ့နော်ကြီးကန်းတစ်ကောင်လုံးသူ့ကိုယ်သူတွားပြီးတော့မှတ်တင်လိုက်တာသူ့ကိုယ်သူ့ကိုယ်သူတော့ချောလာပြီးထင်တာပေါ့နော်ဟိုမှာမြတ်စွာဘုရားတကယ်ကိုဖန်ဆင်းတာကသူ့ထက်အစာပေါင်းအများကြီးပါတဲ့ဟိုရုပ်ရှင်ရင်ကနေပြည်စုံတဲ့အမျိုးသမီးလေးဖန်ဆင်းတာတော့သူနဲ့ကဘလောက်သွားกว่าလဲဆိုတော့ဟင်းနာနဲ့ကြီးနဲ့အဲ့ဒီလောက်ထောင်သွားပြီးလဲกว่าအဲ့တော့သူ့ကိုယ်သူလည်းပဲအိမ်မှာအဲ့လိုမြင်သွားတာပေါ့နော်ဟိုမြတ်စွာဘုရားကဒါကြောင့်မလို့မြတ်စွာဘုရားတရားဟောတဲ့နေရာမှာလည်းပဲဒါနာဒါနာကောသလတရားဆိုတာလေဟိုတရားဟောတဲ့နေရာမှာလည်းပဲဘသူနဲ့မှမတူတဲ့အတုမရှိဘူးပေးပုဂ္ဂိုလ်ဘယ်လိုတရားလေးခေါ်လဲ။ဉာဏ်ဉာဏ်တရားရမယ်ဆိုတာလေ။အဲ့တော့ပုဂ္ဂိုလ်ကြီးရဲ့အစ္ဆာတရားကိုလိုက်ပြီးတော့မြတ်စွာဘုရားတရားဟောနိုင်တယ်။အခုဒီလောကမှာဥစ္စေလို့ဟိုဆရာတော်ဒီတရားဟောနေတယ်ဆိုတာဂျင်းနယ်အနေနဲ့ပဲဟောရတာနော်။ပေးပုဂ္ဂိုလ်ကတော့ဘယ်လိုဆရာရှိတယ်။ပေးပုဂ္ဂိုလ်ကအစ္ဆာတရားကိုဥစ္စေလို့မမြင်နိုင်ဘူး။မမြင်နိုင်တော့ဂျင်းနယ်အနေနဲ့ပဲဟောရတာ။မြတ်စွာဘုရားကတော့တယောက်ချင်းရဲ့အစ္ဆာတရားကိုသိပြီးတော့တယောက်ချင်းအစ္ဆာတရားလိုက်တရားဟောတဲ့အခါမှာဟိုတရားရတဲ့လူကလည်းပဲချင်းချင်းရတော့အခုဒီမှာလည်းပဲမြတ်စွာဘုရားတရားတရားမဟုတ်ရသေးဘူးနော်ဖန်ဆင်းပြတာအောင်ရှိသေးတယ်သူ့ကိုသူဟိုကြီးကန်းတကောင်ကိုသွားပြီးရင်ထင်လိုက်တယ်ဆိုတော့ဒီမှာတဲကသူ့ရဲ့ရုပ်ရှင်အမှာပေါ်မှာနှစ်သက်နေတဲ့ဘလဝတိနေရာဆိုတဲ့အာကြီးတဲ့ချင်းချင်းကိုယ့်ကိုချစ်နေတဲ့အာကြီးတဲ့ချင်းချင်းဟာတော်လောက်ရော့သွားအများကြီးရော့သွားတာပေါ့အဋ္ဌိမယရူပံဒိဋ္ဌကာလတော့ပတ်ပဋ္ဌာယေဝဟိတတ္တာအခိနိပမိန်သူတဲ့နော်အဲ့တော့မျက်စိချင်းချင်းမျက်စိနေသွားတာပေါ့အခိနိပမိန်သူဆိုတာမျက်စိနေသွားတာဒီအမျိုးသမီးလေးကိုမြင်ပြီးဟဲ့
လက်စီလဲသွားတာသူဘယ်လိုဖြစ်သွားလဲဆိုတာအရင်တော့ကိုယ့်ကိုနှာလာပြီးလူထင်းနေတာနှာအဟောအိမိတာကိန္တာသောဘနာအဟောနာနာလတာသောဘနာဒီသဗ္ဗေနအာနာရီအမ်တရိဒရဗ္ဗဒေသန္တရုမ္ပတိယသမဂတိတစိတ်တတ္တမေလူပဲဘလဝသိနေရောဟောသည်အဲ့တော့အဲ့အမျိုးသမီးလေးကိုကြည့်ပြီးတော့ရေသမီးကတော့ဘလို့လှတာနော်အဲ့တော့အဲ့အမျိုးသမီးလေးရဲ့လှပုံကိုသူကအသေးစိတ်ကြည့်ပြီးတော့အဲ့အမျိုးသမီးလေးရဲ့အပေါ်မှာလည်းပဲဟိုဘလဝသိနေရတွားပြီးဖြစ်နေတာပေါ့နော်တတ္ထာတတ္ထာတတ္ထာအဘိရတိအဲ့တော့သူ့ကိုယ်သူတော့ကြီးတကောင်ကိုထင်းသွားပြီးတော့ဟိုဘက်မှာတွားပြီးရေကိုယ့်ရဲ့ကိုယ်ခန္ဓာကိုယ်မှာကိုယ့်ရဲ့လှပတဲ့ရုပ်ဆင်းပုံမှာဖြစ်တဲ့ဒီဘလဝသိနေရဆိုတော့အာကြီးတဲ့ချစ်ချင်းကိုစုံပြီးတော့ရင်ဟိုတစ်ဖက်မှာတွားပြီးတော့ရင်ဟိုချစ်ချင်းကပြောင်းသွားတယ်မျက်စိလည်းသွားတယ်အဲ့လိုပေါ့သူ့ရဲ့ချစ်ချင်းကကိုယ့်အပေါ်မှာမဟုတ်ဘဲတပါးသူရဲ့အပေါ်မှာရောက်သွားရောက်သွားတဲ့အချိန်ကျမှမျက်စောပြားတတ္ထာတတ္တတတ္ထအဘိဓိတဲ့ညတ်တော်ဟာအဲ့တော့ဒီရူပနန္ဒဒီအမျိုးသမီးလေးပဲမျက်စောပြားဖန်ဆင်းလာတဲ့အမျိုးသမီးလေးပေါ်မှာမြစ်တဲ့နေပြီးတမ်းမဲ့နေပြီးဆိုတာမြတ်စွာဘုရားသိတော့ညတော်ကတန်ဓမ္မဓမ္မဒေသတော်ကတန်ရူပိသောလတ္တဝိသုဒ္ဓေတိကပါဝံအတိတ်ကမိတ်တော်ဆက်ချောင်းနစ်အရွယ်ကနေပြီးရယ်နည်းနည်းကြီးတဲ့ပုံတရားလေးဖန်ဆင်းလိုက်တာဝိသရိဝိသုဒ္ဓေတိကံတဲ့နော်အသက်20အရွယ်ရောက်သွားပြီကတ္တဝါတ္တိတိရူပနန္ဒဩလောကိတောနဝတိတံရူပံပုရိနာပုရိမသရိတံထောကံဝိရတစိတ်တာဟောတိအဲ့တော့ဒီပြည့်နေဟိုတမ်းမဲ့တဲ့စိတ်ကနေပြီဟင်ဝိတ္တစိတ်ကနေပြီတပြည့်ပြည့်ဖြစ်လာခုမှကြည်ကြည်သွားပြီလေကြည်ကြည်သွားတော့သူပရမတ်တမ်းမဲ့တဲ့အစင်းမဟုတ်တော့အစင်းကပြောင်းပြောင်းသွားကျသူ့ရဲ့စိတ်ကလည်းပဲတပြည့်ပြည့်နေတမ်းမဲ့စိတ်ကကင်းကင်းသွားတာသတ္တာနဲ့အနုကမိနေဝတ္တနာအဋ္ဌိယသကေဝိဇာတဝန္နံတော့မဇ္ဈိမိဋ္ဌိဝန္နံအဲ့တော့နောက်သားဖွားတဲ့အမျိုးသမီးတွေရဲ့အယူအဲ့အရွယ်မျိုးဖန်ဆင်းလိုက်တယ်။နောက်တစ်ခါမင်းစီမဝန္နံတကယ်ဟိုအဲ့အရွယ်ကိုကျော်သွားပြီ။နောက်ဇရာဇိနမဟာလိကကိဋ္တိဝန္နံတကယ်ကိုအဖွားကြီးအရွယ်ကြီးဖန်ဆင်းအဲ့လိုတစ်ခုချင်းတစ်ခုချင်းဖန်ဆင်းသွားတာ။မြတ်စွာဘုရားဖန်ဆင်းထားတော့တာပိအနုပုပ္ပေနဣဒံပိအန္တရာဟိတံဣဒံပိအန္တရာဟိတံဇရာဇိနကာလေတံဝိရိဇမာနာခန္ဓာခန္ဓာပလိတတိလံဩသကံကောပါဏသိဝိကံဒါဏပရာယနာပဝေဒနာဒိဋ္ဌောအတိဝိယဝိရိစီနောက်ဆုံးအလောင်းအောင်ကြည့်အောင်ပြောစွာဘုရားဟန်စင်းသွားတာပေါ့နော်သူ့ရဲ့ခန္ဓာကိုယ်ကြီးရဲ့ဖြစ်စည်းပုံဦးဇင်းတို့ကဟိုဖြစ်စည်းနေတာကိုအမြဲတမ်းရှုနေတာမဟုတ်ဘူးဖြစ်စည်းနေတာကတော့ဖြစ်စည်းနေတာပဲဒါမဲ့ဖြည်းဖြည်းချင်းဖြစ်စည်းနေတာကိုဦးဇင်းတို့မြင်လားဆိုတော့လက်စွာဘုရားကတထိုင်ထဲမှာပဲအစင်းလိုက်အစင်းလိုက်ပြီးသွားတာဟိုချစ်ချင်းဖန်ဆင်းပြီးလိုက်တာလေဖန်ဆင်းလိုက်တော့သူ့ရဲ့ဒီအမျိုးသမီးလေးပေါ်မှာနှစ်သက်တဲ့ဟိုတဟိုတတ်မှတ်မှုကလည်းပဲအစင်းလိုက်အစင်းလိုက်ကိုကျင်းကျင်းသွားတာနော်အထမထတဲ့တံဗျာတိနာအဘိဗုဒ္ဓံကတ္တဝါဓာတိတိအဲ့တော့ဗျာတိနာအဘိဗုဒ္ဓံဗျာတိနှိမ့်ဆက်တာနောက်ဆုံးဟိုဥနာတိတွေနှိမ့်ဆက်တာတွေကိုလည်းမြတ်စွာဘုရားဖန်ဆင်းပြတယ်။တာတိကနေညေဝဒန္တင်္စတာလဝတ္တင်္စစတ္တိနာတဲ့ပုံစံဖန်ဆင်းပြတယ်။နာတဲ့ပုံစံဖန်ဆင်းပြတော့ထိုင်တဲ့နေရာထားတဲ့နေရာဟိုမတွက်လက်တော့ဘူးလေ။အဲ့တော့နာတဲ့နေရာဖန်ဆင်းတိကနေညေဝဒန္တင်္စတာလဝတ္တင်္စစတ္တိတို့ဟာဒန္တင်္စဒီတောင်ဝဲလိုကောင်တာလဝတ္တင်္စသူ့ကိုင်းထားတဲ့ရက်ကိုလည်းကောင်စတ္တိတို့ဟာစွန့်ပြီးရွေးတဲ့မဟာဝိရဝဝိရမမာနာဘုံမိယပရိတ်တော်ဟာအဲ့မြတ်စွာဘုရားရဲ့ရှေ့မှောက်မှာပဲအဲ့ဒီဖန်မြတ်စွာဘုရားဆန့်တင်ထားတဲ့မြို့သမီးကတခါလဲဟိုညီတန်းပြီးတော့ရင်တခါလဲအော်ဟစ်ပြီးတော့ရင်မြေမှာလဲကြသွားတာအမုတ်တကသီမုတ်တကရင်းသေးတယ်နော်နိမုတ်ကအပရပရပရိဝတိရူပနန္ဒတံပိဒိဋ္ဌဝအတိဝိယဝိရိစီပို့ပြီးတော့ရင်မနှက်သက်တော့တတ်တာပြီးတတ်တာအဋ္ဌိယမရဏဓာတိတိနောက်ဆုံးသေးတာကိုလည်းပဲမြတ်စွာဘုရားဖန်ဆင်းပြလိုက်တယ်။တာတင်ကနေရောဥဒ္ဓမတကဘာဝံအပိစီသိပြီးတော့ရင်ဟိုရာဂအာကြီးနေခုနကဟိုရှေ့မှာရဟန်းနေရဟန်းတော်လေလေသုတ်တံအလောင်းပေါ်လောလောလတ်လတ်ဟိုလာပြစ်ထားတဲ့အလောင်းပေါ်ပေါ်မှာဥစဉ်တို့ဒီနှစ်သက်မှုတဏှာဆိုတာဖြစ်နိုင်နေတာနော်။အဲ့တော့ဒီမှာခုမြတ်စွာဘုရားအစင်းလိုက်ဖန်ဆင်းပြလိုက်တာသေးတဲ့အောင်လည်းပဲဖန်ဆင်းပြလိုက်သေးတာကိုဖန်ဆင်းပြပြီးအဲ့သေးပြီးခဏလေးမှာပဲဩဓုမာတကပါမှာ
အားလည်းဖူးဖူးရောင်ပုတ်လာတယ်ဒီခန္ဓာကိုယ်ကြီးကဒါကိုလည်းမျက်တော်ပြားဖန်ဆင်းပြလိုက်တာအဲ့တော့ဖူးဖူးရောင်ပုတ်ပြီဆိုတော့ဖူးဖူးရောင်ပြီးရင်တခါတခါခန္ဓာကိုယ်ကြီးကပုတ်လာပြီဆိုတော့နဝဟိဝဏမုခိမုခဝိတ္တိယစေဝပုလဝါစပကရိန္တုအဲ့တော့ဒါတာကိုဘောကနေပြီးတော့ရင်ဒီအပုတ်ကြီးတွေစီးထွက်လာတယ်အပိုးလောင်လိုက်တွေထွက်လာတယ်ဒါတွေကိုလည်းမျက်စောပြားဖန်ဆင်းပြကာကာတေယသဏိပရိဒ္ဓဝိလုံပိန္တုကြီးတွေဆရှိတဲ့ကြီးတွေလင်းတာတွေလာပြီးတော့ရင်ထိုးစိတ်ဓာတ်တွေကိုလည်းပဲမျက်စောပြားဖန်ဆင်းပြတယ်ဒါမျက်စောပြားနဲ့လူပဏ္ဏတာမျက်စောပြားမြင်တာနော်ကြံတဲ့ဟိုဘိက္ခုနီမတွေမမြင်ဘူးဣမန္တမအဲ့တော့ရူပနန္ဒာတဲ့တန်အောလောကိတောအယံအိတ်ဒီဥမသမေယေဝထာနေစရံပတ္တာဗျာဒိပတ္တာအဲ့တော့ဒီနေရာလေးမှာပဲဒီအမျိုးသမီးဟာကိုရှင်းတို့လည်းရောက်တယ်နာချင်းတို့လည်းရောက်တယ်သေချင်းတို့လည်းရောက်တယ်ဣမန္တပိမေအတ္တဘာဝသာအေဝမေဝစရမရဏစရဗျာဒိမရဏနိအာဂမိတန်ဒီအဲ့လိုပဲတဲ့နော်ငါရဲ့ခန္ဓာကိုယ်ကြီးကလည်းပဲဇာစရဗျာဒိမရဏနိအာဂမိတန်ဒီငါကိုလည်းပဲစရဗျာဒိမရဏနိရောက်လာလိမ့်မယ်ဆိုပြီးတော့အန္တဘာဝအနိစ္စတောပတ္တိအဲ့တော့ကိုယ့်ရဲ့ခန္ဓာကိုယ်ပေါ်မှာကိုယ့်ရဲ့အတ္တဘောကြီးပေါ်မှာပဲအနိစ္စတောပတ္တိအနိစ္စအဖြစ်လည်းပဲရှုရဲ့နောက်ပြီးတော့ယအနိစ္စတောဒိဋ္ဌတာအေဝဘဏဒုက္ခတောအနတ္တတောဒီတိထောယေဝဟောဒီအဲ့တော့အနိစ္စကိုမြင်ပြီဆိုလို့ရှိရင်အဲ့ဒါဘာလဲမြင်လဲဒုက္ခကိုလည်းမြင်တယ်အနတ္တကိုလည်းမြင်ထို့အတူပဲဒုက္ခကိုမြင်လည်းပဲအနိစ္စအနတ္တအဲ့တော့သူကတခုတည်းခွဲမြင်တယ်လို့မရှိဘူးနော်အဲ့ဒီသူကတော့အနိစ္စပဲမြင်တယ်ဒုက္ခအနတ္တကိုမြင်လို့မဟုတ်ဘူးအဲ့တော့အနိစ္စမြင်တာနဲ့တပြိုင်နက်ဒုက္ခအနတ္တကိုလည်းအဲ့ဒါမြင်သွားတာအနိစ္စတော့တယ်ဒိဋ္ဌတာဧဝပန္နဒုက္ခတော့အနတ္တအနတ္တတော့ဒိဋ္ဌောယေဝဟောတိညေနော်အနိစ္စမြင်လိုက်တာနဲ့အဲ့ဒါဒုက္ခလည်းမြင်တော့အနတ္တလည်းမြင်တော့တာပဲအထံသာတေယောဘဝအဋိဒ္ဓါဂေခာဝိယဒီဝါယဗတ္တကုဏမဝိယဥပတ္ထေသူကမ္မဌာနမိမှုကံစိတ်တံပက္ခဏီတထာတာယအိဋ္ဌတောဒိဋ္ဌဘာဝညတ်တော်တက္ကိတတိညုခောတယမိဝအတ္တနပရိဋိတောကာတုန်ဒီဩလောကံတောနတက္ကိတတိဗဟိတာပစ္စယလတ်တော်ဝတ္တတိတိစိန်တေတောအတ္တနတပ္ပယဝတိနာဒေတံတောအာဟာအဲ့လိုကိုယ့်ရဲ့အတ္တဘောကြီးပေါ်မှာအိဋ္ဌဒုက္ခကိုမြင်သွားပြီဆိုတဲ့အချိန်ကြတော့မြတ်စွာဘုရားတက္ကိတတိမူခောတရားမီဝအတ္တနောပဋိဋ္ဌိပဋိဋ္ဌံကာတုံနဲ့နော်အဲ့တော့သူ့အနေနဲ့သူတရားရနိုင်လာပေါ့နော်ကိုယ့်ကိုဟိုကိုယ့်ရဲ့ကိုယ့်တရားအဖြစ်ရနိုင်လားလို့မြတ်စွာဘုရားကြည့်လိုက်တဲ့အခါကျတော့နာတက္ကိတတိဗဟိတပစ္စယလတ္တဟောတတိအဲ့တော့အပပဲအပြင်ပါပဲသူဟာဒီတရားရနိုင်လို့တဲ့အကြောင်းရှိရဆိုပြီးတော့ရသော်ပြအဲ့ဒါကိုသိပြီးတော့တဏ္ဍာသဗ္ဗယဝေဒိနာဓမ္မဒေသံတော်အာတုရိအာတုစံပူတိပတ္တနန္ဒီသမုတ်တေဥပဥဩကရန္တပကရန္တပါလနာဘိပတိတခုနဖန်ဆင်းနေဆိုတာကမြို့သမီးလေးတည်းကဖန်ဆင်းပြီးတော့ရခန္ဓာကိုယ်ရဲ့အစင်းစင်ဖောက်လဲဖောက်ပြန်ဖြစ်ပုံကိုတစင်ချင်းဒီလိုဖန်ဆင်းပြတယ်ဆိုတာသူကသူ့ရဲ့အတ္တဘောကိုသူရထားတဲ့ဒီအတ္တဘောခန္ဓာကိုယ်ကြီးကိုကြောင်ပြပြီးတော့ဒုတိယမရနိုင်နော်သူကအပဖြစ်တဲ့ဒုတိယရနိုင်တာတခြားပုဂ္ဂိုလ်ကိုအကြောင်းပြပြီးတော့မှသူကရနိုင်မှာဆိုတော့အဲ့ဒါကိုဖန်ဆင်းပြီးတော့ပြပြီးတော့လက်စော်ပြာဒါသူ့ကိုဒီတရားလေးကိုဟောလိုက်တာအဲ့တော့တခါလေးကျတော့ဦးဇင်းတို့အတုပရှိတယ်အတုပရှိတယ်သူများတို့သွားအတုပရှိတာလေကိုကိုယ်တိုင်အတုပဆိုတာကိုမေ့မိလားဆိုတော့မင်းညာကိုရဟတုအဆုံးပြည့်သူများကိုတော့ပြည့်အတုပရှုတာကြတကယ်တမ်းကျတော့အတုပရှုတာကိုကိုတိုင်းလည်းပဲအတုပရှုတာအဲ့တော့ကိုကိုနှစ်သက်နေတဲ့အခါကျတော့ကိုယ်တော့ကိုကိုကိုနှစ်သက်လောအားကြီးတော့ဟိုမိမိနဲ့ပတ်သက်ပြီးတော့ရင်ဒီစိတ်ကဖြစ်ချင်မှဖြစ်ပါလေအဲ့တော့သူများကိုဘာပဲပြောအတုပသွားရှုရပြီးဟိုကိုကိုမရှုမိတော့မှဩဒီနေ့တော့ဒီအောင်ပါလားဆိုသူ့ကိုအကြောင်းပြပြီးတော့မှဒီမရဏဟိုနုပတ္တနာဖြစ်တာရှိတယ်အခုလည်းပဲဒီတိုင်းပဲသူ့ရောတရားရနိုင်တာဟိုသူ့ကိုယ်သူဟိုသူ့ကိုယ်သူ ਨੇ ပတ်သက်ပြီးလဲသူကတရားမရနိုင်ဘူးဒီရူပနာတာအဲ့တော့သူတရားရနိုင်တဲ့အကြောင်းအပြင်းအပရနိုင်တယ်ဆိုတော့မြတ်စွာဘုရားဒီနောက်တဲ့အမျိုးသမီးလေးတယောက်ဖန်ဆင်းပြီးတော့ဒီခန္ဓာကိုယ်ရဲ့ဖောက်လွဲဖောက်ပြန်ဖြစ်ပုံကိုသိစင်းမြတ်စွာဘုရားပြပြီးတော့သူ့ကိုဟိုဒ
ဒီအတ္တဘောဆိုတဲ့ဒီခန္ဓာကိုယ်ကြီးရဲ့အပေါ်မှာတက်နေတဲ့အာကြီးတဲ့တဏှာကိုဖြည်းဖြည်းချင်းလေးသူကပယ်တတ်ပေးတာပေါ့နော်နောက်ဆုံးရပါပါအပြည့်အပြည့်ချင်းဒီလိုပြောပြချင်းဒီလိုပြီးလို့လည်းနားထောင်ဒီတူကဘယ်ကူဒီမှာဖြစ်ပြီးမှာတကားမှတရားမှဘုရားရှင်ရောက်အခုနောက်အချိန်မှပြောပြီလေဟိုဘောတရားသွားမှာကြာမြတ်စွာဘုရားဒီခန္ဓာကိုယ်နဲ့ပတ်သက်ပြီးသူကြားဘူးနေတာမြတ်စွာဘုရားဒီဒါအနိစ္စဒုက္ခအနတ္တကြီးပြီးဟောတယ်ပြောတာဒါကြီးကိုမနာရှင်းဘူး။နာရှင်းဆိုတာ तू ကအဲ तू ကအနိစ္စလို့မြင်နေဆိုတာတဲ့သူ့ကိုယ်သူနှိမ့်သက်တာ။သူ့ရဲ့အစဉ်ရုပ်စင်းအင်္ဂါပေါ်မှာကိုယ်ကိုယ်တိုင်ရဲ့ပြန်ပြီးတဲ့နှိမ့်သက်တော့ဒီအနိစ္စဒုက္ခအနတ္တကြီးကို तू ကမနာရှင်း။ခုနကဟိုသူများပြောတာကသူများပြောတာကလည်းပဲအဲ့ဒါကိုပြောတာပေါ့။မြတ်စွာဘုရားရုပ်စင်းဟာအာဘလောက်လက်ပဲကမြတ်စွာဘုရားအတန်တော်လေးကဘလို့ဟိုကောင်းတာစတဲ့ဖြစ်ပါတော့အဲ့ဒါလေးကိုဟောတော့သူမြတ်စွာဘုရားကိုဟိုဖူးမြင်နေလားအဲ့ဒါဟုတ်မဟုတ်ပါဟုတ်မဟုတ်ဆိုတာလည်းပါမှာပေါ့ဖူးမြင်နေတာလည်းပါမှာပေါ့သူကိုယ်တိုင်လည်းပဲအစင်းမှာနှိမ့်သက်တဲ့ပုဂ္ဂိုလ်ဆိုတော့ तू ကရူပပမာဏနဲ့မှပါတယ်လေရူပပမာဏနဲ့ပါတော့သူမြတ်စွာဘုရားရဲ့ရူပกายတော်ကို तू ကြည့်ချင်တာသွားပြီးဖူးမြင်နေတော့ तू ကလိုက်သွားတာကေမမီမြားဤတိုင်းပဲနော်ကေမမီမြားလည်းရှောင်းနေတယ်အဲ့လိုပြောမှဆိုတော့သူကလည်းပဲအဲ့လိုပဲလေသူ့ရဲ့အလှမှာပါဟိုရမ်းပါမာနာကြီးတဲ့ပုဂ္ဂိုလ်ဆိုတာလေအဲ့တော့နန်းဒီတဲ့ရူပနန္ဒအာရုဒ္ဒနာကျင်စွာထတော့အတုစိန်မသင်ကျင်ထတော့ပူတိန်ပုတ်ချင်းရှိတာတော့ဥက္ကရန္တခံတွင်းနာမျက်စိနှာခေါင်းဟူသောအထက်မှလည်းယူထတော့ပစ္စရန္တပစ္စရန္တဝဇ္ဇမေပတ္တဝမေဟုသောအောက်မှလည်းယူထသောပါဠိနှင့်လူမိုက်တို့သည်အဘိဓါတိတံအလွန်တောင့်တအလောင်းတောင့်တအထသောသမုဒယခန္ဓာတို့၏အစုကိုပတ္တရှုလောဆိုပြီးတော့ဒီရူပနံဟိုမြတ်စွာဘုရားဖန်ဆင်းထားတဲ့ဒီအမျိုးသမီးလေးရဲ့ပျက်စီးသွားတဲ့ခန္ဓာကိုဘဝအနိစ္စဒုက္ခဆိုတဲ့အနေနဲ့ဒီရူပနံဟာမြင်သွားတဲ့အချိန်မှာမြတ်စွာဘုရားခန္ဓာကိုယ်၏အဖြစ်တည်းကိုပြောပြီးတဲ့သူပြောမယ်ဆိုရင်တော့ရှုခိုင်းတာပေါ့နော်အဲ့တော့ဒီမှာပါတယ်မြတ်စွာဘုရားပြောတယ်ဆိုတော့အဘိပ္ပတိတံအလွန်တောင့်တအထာဆိုဘယ်သူတွေလဲဆိုရင်ပါဠိနဲ့လူမိုက်တို့သည်တဲ့နော်အဲ့ဒါခန္ဓာကိုယ်တွေကိုကိုယ့်ရဲ့ခန္ဓာကိုယ်ပဲနှစ်သက်နှစ်သက်မြေသူများခန္ဓာကိုယ်ပဲနှစ်သက်နှစ်သက်သူများရဲ့ဒီအစိမ့်လဘုံကိုလှတာကိုနှစ်သက်တယ်ဆိုရင်အဲ့ပုဂ္ဂိုလ်ကပါလဲဆိုရင်ပါလာတယ်အဲ့ဒါလူမိုက်တွေပဲပါဠိနဲ့လူမိုက်တို့သည်နော်ပုရုဇဉ်ဖြစ်ကြတယ်ဘုရားကလူမဖြစ်နေပါလားနော်ပုရုဇဉ်ဆိုကြတယ်ဘုရားလူမဖြစ်နေအဲ့တော့ဘာလာလာလူမတို့ဒီဘိပတိတံအလွန်တောင့်တအထာဆိုသမုဒ္ဒယခန္ဓာကိုခန္ဓာတို့ရဲ့ရှိကိုပတ်သာရှုစမ်းပါတဲ့နော်ဣဒံယထဤမိမအကောင်ကဲ့သို့ဧတံဤသင်ဤကိုသည်ဘဝိတ္တိဖြစ်လက်တံအခုသင်မြင်နေရတဲ့ဒီအမျိုးသမီးလေးလိုပဲသင်ရဲ့ခန္ဓာကိုယ်ကလည်းပဲအဲ့ဒီလိုပဲဖြစ်ပါပဲတဲ့ဣဒံယထသင်ဤကိုယ်ကဲ့သို့တရားတို့သူဣဒံဤမိမအကောင်လေးဟောတိဖြစ်ဣဒံဤကိုသည်ဓာတုရောဓာအဖြစ်၎င်းသုံးညတော့အချင်းဤအဖြစ်၎င်းပတ္တရှုလောလောကတတ္တလောကကိုခုနတဖာမာဂာလိမာအဂမအာဂမိမလာနေဘဝေတံတရားဘဝ၌စန္ဒံတချင်းကိုဝိရာဇိတဝဝိရာဇိတဝခွာရဥပဒံတော့ကိလေသာငြိမ်းပြီးဖြစ်၍စတိတ္တိသွားလက်တံအဲ့ဒါသူအားပေးလိုက်ရပါနော်ရသော်ပြဘာအားပေးလိုက်လဲဆိုတော့ယထာဣဒံတထာဣဒံယထာဣဒံတထာဣဒံပြင်းရဲ့ခန္ဓာကိုယ်ကြီးကလည်းအဲ့ဒီအမျိုးသမီးလေးလိုပဲဖြစ်ပြန်ပါပဲအဲ့တော့အဲ့ဒီအမျိုးသမီးလေးရဲ့ခန္ဓာကိုယ်ကလည်းပဲသိခန္ဓာကိုယ်လိုပဲတဲ့နော်ဓာတုတော့သုံးညတော့တဲ့ပတ္တဓာအဖြစ်၎င်းသုံးညအဖြစ်၎င်းဒီခန္ဓာကိုယ်ကြီးကိုရှုစမ်းပါတဲ့နော်လောကကိုနောက်တစ်ပတ်ပြန်ပြီးတော့ရင်မလာခြင်းနဲ့ဘဝဒီမှာဘဝတစ်ဘဝလေးဦးဇင်းတို့ဟာဒီဘဝနဲ့ဘဝရည်ရတယ်ဆိုတာဘဝနိကန်ဒီကလောဘသောရှိနေလို့ကိုကဘဝနဲ့ဘဝရည်နှိမ့်သက်တဲ့လောဘသာလောဘသောရှိနေတော့အဲ့ဒီလောဘသောကြောင့်မဲ့နောက်တဲ့ဘဝနဲ့ဘဝရည်ပြန်ပြန်ပြီးရရအဲ့တော့မြတ်စွာဘုရားအဲ့ဒီဘဝတွေကိုရခြင်းနဲ့စန္ဒကိုလည်းပဲကုံစီသမ်းပါတဲ့နော်ဥပဒံတော့စရိတ္တိအဲ့တော့ဥပဒံတော့စရိတ္တိကိလေသာတွေငြင်းနေပြီစရိတ္တိလှဲ့လည်သမ်းပါဆိုပြီးတော့မြတ်စွာဘုရားအဘိဓိအနေနဲ့သူ့တရားတော်ဣဒံသူတံဘဂဝါနန္ဒံ
ဘိက္ခုနေအာရပ္ပဣမာကာရယောအဘိသိဋ္ဌာဟိအာအဘာသိဋ္ဌာဟိဣနန္ဒာဒေသနာနုသာရိညာဏပေတိတောဟာအဲ့ဒီမြတ်စွာဘုရားဟောတဲ့တရားဆုံးမှာညာဏပေတိတောသောတပတ္တိပလံပါဘူးနိညာဏပေတိတောသူ့ရဲ့ဉာဏ်ကိုမြတ်စွာဘုရားဟောတဲ့အတိုင်းဒီခန္ဓာကိုယ်ဤပုံမှာရှုဆိုင်ပြီးတော့ရှုလိုက်တာနောက်ဆုံးပါလဲဆိုသောတပတ္တိပလံပါဘူးနိအာထာတာဥပရိဒိဉ္ဏမကပလံနာဥပဒနာပရိဝဝါသဒါယသုံးညတာကမ္မဋ္ဌာနာကတိတောနန္ဒီမာဣမသမေတရိရတာရောအတ္တိတိသိဉ္ဉံကရိအပမတကောပိအထသာရောနတ္တိတီနိအတ္တိတတနိဥဒ္ဒပိတဝါကထာအတ္တိနဂရမိတ္တိဝတ္တဝါဣမံကာရမဟာအဲ့တော့ရသောဘုရားဟောလိုက်တာနောက်ဆုံးသောတပန်ဖြစ်သွားတယ်အထသဥပရိတိဉ္ဉံမကဖလနာဝိပဒနာပရိဝါသဒါယသုံးညတာကမ္မဋ္ဌာနာကတိတောအထက်မဲ့အထက်ကို၃မှာကျန်းနေသေးတယ်နော်အဲ့ဒီအထက်မဲ့အထက်ကို၃မှာဖြစ်ဖို့အတွက်လက်စွာပြထပ်ပြီးရဲ့နန္ဒီမာဣမသမေတရီရီသာရောအတ္တိတိနန္ဒာတဲ့နော်နန္ဒညီမတော်ဥပနန္ဒပေါ့ဣမသမေတရီရီသာရောအတ္တိတိတိညာကရိအပမတကိပိဣဒ္ဓသာရောနတ္တိတဲ့နော်ဒီခန္ဓာကိုယ်ကြီးမှာဟိုအနိတ္တာဆိုလို့ဘာမှမရှိပါဘူးတဲ့เนาะတိနိအဋ္ဌိတ္တာနိဟိုအယူပေါင်း300နဲ့ပြည့်စုံပြည့်ပြီးရရင်အယူတွေပဲတကယ်တမ်းညာတော့အယူတွေပဲရှိတာပါတဲ့အယူတွေရဲ့နေရာပါပဲတဲ့เนาะဝတ္တဝါဣမံကာရမအဋ္ဌိနံနဂရံတ္တံမန္တလောဟိတလေပနံယရာဇရာဇမစ္ဆုဇမာနောမခောဇဩဟိတောတိနောက်ထပ်ပြောဆိုပြာအခုနတရားဟောပြီးတော့နောက်တစ်ထပ်ပြီးတော့မြတ်စွာဘုရားပါထဟောလဲဆိုရင်နန္ဒီရူပနန္ဒာတဲ့ယထာအချင်းအတ္တဘော၌သရာစပူခြင်းဒီ၎င်းမိစုစာသိခြင်းဒီ၎င်းမာနောစာမံမူခြင်းဒီ၎င်းမကောစာကျေစုခြေခြင်းဒီ၎င်းအောဟိတောတိသောအတ္တဘောအတ္တိနံအယုဒုဤနေကရမြို့ဒီကတံဖြစ်မန္တလောဟိတလေဘနံအနာအသွေးတို့ဖြင့်လင်းညာခြင်းရှိ၏တတ္တဆိုပြီးတော့အဲ့ဒီခန္ဓာကိုယ်ကြီးနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဆက်ပြီးရဟောလိုက်တာဒေသနာဝတ္တဏီတာထေတီရတ္တံပါပုဏီအဲ့ဒါခဏခဏမေးနေတယ်ဆိုတာပြီးတော့ရောက်ဒေသနာဝတ္တဏီတာထေတီရတ္တံပါပုဏီအဲ့တော့လို့နေသေးတော့ဟိုသောတာပန်ပဲဖြစ်နေသေးတယ်မြတ်စွာဘုရားဆက်ပြီးရင်တရားဟောပြလိုက်တာဟောပြလိုက်တော့မှဒီမှာဖြစ်တာလဲဆိုရင်ရတ္တဂုံဖြစ်သွားတာမဟာဇနတ်တာပြီးတတိကဓမ္မဒေသနာဟောသည်အဲ့တော့ဒီမှာကျန်တဲ့ပုဂ္ဂိုလ်တွေအတွက်လည်းအကျိုးရှိပါအဲ့တော့မဟာဇနတ်တာပြီးတတိကဓမ္မဒေသနာဟောသည်ရသွားတော့လူအပေါင်းအတွက်လည်းပဲဒီတရားဒေသနာဟာတတိကဒေသနာဆိုတာအကျိုးရှိတဲ့တရားဒေသနာဖြစ်တော့ဖြစ်ပါတယ်တဲ့အဲ့တော့အဲ့ဒီမဟာဇနတ်တာပြီးတဲ့မှာကိုဦးဇင်းတော်မပေါင်းလာကြတော့ပါပါပါလာပဲအဲလောလောဆယ်ကိုယ့်ရဲ့ခန္ဓာကိုယ်ကိုမဆက်သုပ်သေးရင်တော့မှဦးဇင်းတော်ကုသူတွေအများကြီးရပါအဲ့တော့မဟာဇနတ်တာပြီဆိုတဲ့အထက်မှာလည်းပဲဟောဒါလည်းတို့လည်းပဲမဟာဇနတ်တာထဲမှာပါတယ်တို့တို့လည်းပဲဒါအကျိုးရှိတဲ့တရားဒေသနာပဲလို့နော်အဲ့လိုမှတ်ပြီးတော့ရင်ဒီနေ့ဓမ္မပရာကပြီးပြီပေါ့ဆိုလိုက်ကြပရိစေယံဖြစ်တယ်လာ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 ပြန်တော့ငါတို့လာလာပြန်ထပ်ပြီးတော့ကြည့်ကြည့်တော့တကယ်လို့ magic ပြန်တယ်ဘယ်နဲ့တကယ်လို့အဲ့တကယ်လည်းမြင်တာဟုတ်ဘူးသူကသူလည်းပဲတန်းရဆက်ဆက်ကလာခဲ့ကြတယ်ဦးဇင်းတို့လည်းပဲဘုရားနဲ့ဘူးလို့ဒီလိုလေးတရားတွေနားတယ်တရားတွေဟောတယ်တရားတွေထိုင်နေတယ်ဆိုရင်အခုလိုဒီလိုတရားတွေများများနားရင်လည်းပဲဦးဇင်းတို့လည်းပဲဘုရားရှင်ကတွေ့ရတဲ့အခါမျိုးကြတယ်ဒီလိုဒီချိန်နဲ့နေနေပဲရမ်းလာဖြစ်ပါတယ်မလျှော့နဲ့ဘုရားရှင်ကကြားရလို့ကြားရတယ်ရပရိဇေနာမိတံပရိဇေနာမိတံဘောရဏိတံမာတိကိုရံဘေဇေတိမူတိတံေဟောဂရဏံတံဤစီဝိတံဤခန္ဓာတို့ယုတ်သည်ဆွေမြေအောင်မြေအိုမြေတည်း
This promise breaks up, for death is the end of life. They will not be straight in your name, and I know I will be a lady. DM will be new in the city. Both it is the thing for the army in the city. เปรียบมีคุณค่าเช่นนี้ที่ได้ยินคำสอนของพระเจ้าเป็นที่รู้ว่าขอสู่ที่เต็มหัวหนุ่มโยมอาเปรียบมีชื่อโอเมลีเปรียบเช่นนี้ที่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 โอเมลีเปรียบเช่นนี้
ယောဂဝိတိယရာတဲ့ဖြင့်ယူရင်းပစ္စည်းပဲပြီအသက်ရှင်နေရခြင်းစီစေစစ်ရေးခြင်းလာသုံးရှိသဖြင့်ပုဂ္ဂိုလ်ဤပေါ့ပွားပြီးပစ္စည်းရလေတဲ့Thoroughly worn off is this body, a mess of disease, perishable, this footprint must break up, truly life ends in death. This body is worn off with age, it is the scene of sickness, it is subject to decay, this fruit body is wasted in Christ, life ends in the end of death.ဒီလိုပါကံကိုရှိနေပြီယောဂအောင်ရာအတိုင်းတွင်ပြိုးပွဲပေါင်းပြာမှုရင်းသည်အဘုဘောင်ဖြစ်ပျက်စီးအပ်ရှင်ချင်းတရားထုံးစံမှာတည်ခြင်းတရားဤဘုံချုပ်သမ္မာ